الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا ادخلوا في السلم كافة ولا تتبعوا خطوات الشيطان إنه لكم عدو مبين آمنت بالله صدق الله العظيم لیزا بادو تروزے پاؤں نکنیا چنورو کو اللہ شمیہ کا ممی کے اتناروں نے یہ چھے بھی اللہ شمیہ کا چنورو کو لودا کے نے فازے کہ اللہ شمیہ کے اللہ امتا ما چی جے رہنے امت کے دے اری ڈائم ہے چنورو کا اللہ شمیہ تھا ما بے لودا ما بے پوکو گا ما اٹھو دفعے چنورو دے گا اللہ تھا ما شولو آتے ہیں گے رسولہ مشیو یا اللہ چنورو کو دنیا کو لودا کے نے سیلو بھی با اری ڈائم ہے ایمان سرے نعمت کو بھی با ایمان بو ما شولانہ نے توفیق بھی با چنورو اللہ تھا ما بلو ما سیم متیں گے تھا ما اللہ کا چنورو کو اچھا مخلوق اپا زنگا کہ اللہ پیو لولو یا تریسہ نے اپیلے اللہ پیو لولو یا یہ دروا اپیلے اللہ سے پیو لولو یا خوی کے رو تریسہ وک کے رو تریسہ اپیلے اللہ سے چنورو کو پیو لو چھنے سوئیں پیو لولو یا چنورو ما سورگا تک پہ مشی تو رو اللہ شمیہ کا میمی کے اتنانے میمی کے گیونا رہے اشرف المخلوقات جو کرے اللہ امتا ما میمی دے مخلوق اپا زنگا پی دے لولا اپنے اللہ شمیہ کا پا زنگی تا اللہ کے اللہ امتا ما تھی جے دے نعمت پی دے ای ٹائم ہے چنورو بھرو گا ما اللہ تھا ما یا اللہ چنورو کو دنیا کو یو دے کھا جائیں ایمان کو پی پی دے کھیں تمن میں جی صلی اللہ علیہ وسلم کے امت نو لے پی پیو لو پی با سبی تاؤں گی رے دو بلو ما مشی اری تمانو کے امت پی بو تو اچھا نبی دی لے تاؤں گی رے سورا چنورو آلوں جا بو تب میں چنورو کا اللہ تھا ما متاؤں گے بھی میں اللہ کا میمی کے گیون آنے میمی کے اتنا آنے ناسون تمانو جب محمد الرسول اللہ صلی اللہ علیہ وسلم کے امت اپنے اللہ پیو لو بھی تو اللہ کے اللہ امتا ما تھی جے رہے نعمت پھر اور اللہ شمیہ کا چنورو کو لڑا اپنے پھانزیں بھی رہے تمانو کے امت اپنے پھانزیں بھی دنیا کو لڑائی دے اللہ کے امین ناگاں کو اللہ کا چھیمین تو اللہ کے اللہ امتا ما تھی جے رہے نعمت پھر چنو میں قرآن ما اللہ شمیہ کا امین چھی رہے لئن شکرتم لازیدنکم ولئن کفرتم ان عذابی لشدید اللہ چھی میں دھارے نعمت بھو مالے شکر لو میں چیزو تیتا میں اللہ کو چیزو تے میں سوئین ہے لازیدنکم عربی صاحبی ماں لام گا لے تاکید ادو اللہ رہا لینا مو دو اللہ رہا انہوں ماں پارے نون تشدید دے نون علی زگلوں گا لے لینا مو دو اللہ رہا اللہ کا دینیا ماں لے لینا نا گو اللہ شی میں گا امین شی دے بلو گا گا اللہ شی چھی میں دھارے نعمت بھو ماں شکر لو میں چیزو تیتا میں تام بھو تھا میں لازیدنکم گا شنگا اری لو گو اری نعمت تھے ماں برکت کو چھی میں میں توبہ مو کو چھی میں میں رچیزو تین جہیں گے اسے مانگا بالے سوئیں الحمدللہ الحمدللہ سوئی چنورو نوگا نے چھی مونا ڈالے شکر تمیو بے دی شکر لے لوگا نو دے شکر تمیو شی دے اری شکر کا چنورو لٹوی لوگا ماں اللہ پیرا رے نعمت دے گو کھانزا بھی یا یو بھی دو اللہ کھائنا را رے گو لو چھیں اللہ تامی تھارا رے گا نے شاؤں جھیں ارا گا اچھی مازو نو شکر پھر اور چنورو شکر لو ہیں اللہ کا چنورو کو نعمت دی ماں ٹوٹو بھی اللہ شمیہ کا چھیمے میں اے والا ان کا فرتم ان عذابی لشدید اکیوی میں لورا گا اللہ پیرا رے نعمت دی بو ماں شکر ملو گا شالو گا یارا گا چوزا لو گا یارا گا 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 ری پالا بھی سوئیں اللہ شمیہ کا اری لورا گو پیمین ہے نا اللہ شمیہ کا ایے یو میں اور چنورو نمت دی لوگا میں لوگا چنو میسی نہ لوں پھوئن لائی بھی سورہ اچھیں گا نسا بھی اللہ شمیہ کو چیزو تیں گا شکر لو یام میاں میاں زورو پو گو ریشی دے نیا ایرے اچھیں میسی پی لائی دا اری میسی پی لائی چھین دی ناو نی میسی پیا مپھوئن ہو ناو نی نیٹھوا چھین گو ممین آرو تو کہ زندگی کا نیگوں چھو دوارے چنو رو تنے را رے گو چنو رو بے پونزاں بے نینے کونسونے چنو رو اتیزو چنو رو نیٹ کھو یاو لارے اری نیما چنو رو اللہ امی ناگا مولے لو لائی دے ارے اللہ میں ناگا مو لو لائی دے تھے ماں پیان چی میں سوئے آنے جدی یونے جدی لے امی آئی ارے دائم ارے تنے دا کے اٹوینے ماں چنو اللہ کے امی پیزا مو دے لے پیو لو می جا اللہ کے چنو کو ارے نیا ماں پہ اسونٹا لائی دے سوئے چنو اما پی موڈا نو رتے یا میں آرو اللہ کے چنو کو اکھوئیے تے چینٹا پی دے میسی نہ لوں پیان پھوئے موڈا اللہ کے اکھوئیے پی دے نا کے بندہ پی کے رے یدی پی کے رے کالا دے مارو ماں کے بیوا بھی اشی ماں ممانے رو پی کے رے کالا ماں یونے مو دے پھکے رے آنے جے دے پھکے رے ارا رے کو تینگانزا یو بھی شیلا میں اگر زندگی اتیر کو اللہ کا نے
ni di sini piham ini laga pilih. Ari ini mah, atingga ari yon aja di gua tengah zaiu piwar itu piham lo. Mayu muri gua tengah zaiu nauna dia ya biro. Cenci dia ini belau jam ni Allah besi ti. Nasi nalo punya, taka teja le, cina orang nasi nalo punya bicara orang zindagi ya le. Asyik mah nasi tamai mebi, nauda tamai nasi piham pun gua ya je me ya je Allah besi. Belum mah mesti na. Aro ai cina oke nauda nasi tamai laga pun mau zindagi pilih tu nasi tamai piham mah meki asyik mah. จนอกะซินดะกีกะนอซงเลยเปิ่นจนอกะอาชีมะบะลอจีเปะมาเกบาซีแลนลั่วแลมามุเปยาวๆอะเมนผีซามุโกมาเวชีเกชีเกบาซีนะซีตะเมอัลลากะพ้วงๆเปบีนาวดะตะเฉิงนะซีตะเมเปียนมะเมคินอะเยมาจนอกะอัลลาทามาตาวบาลุแลยาละจนอกะซินดะกีอะนาวมารุอะมาเรอะมยากีอะมยากีชีเกบาซีจนอกะนาวนอมะมารุบาบูจนอกะซินดะกีโกจนอกะอัลลาใจเดปูซันลุบารุเมจนอกะอิสลามกะอิสลามเนตตุออมนี่ไทโนเม Muslim kan Muslim kan, ini cina ni kan ni dia pun jadi, jono ni baru meja Allah, jono ke zindagi belau jalan, jalan zindagi kan Allah atau apa pide, inna salati wa nusuki wa mahyaya wa mamati lillahi rabbil alamin, jono ke sini, inna salati, jono ke salat, jono ke namaz galah Allah atau apa, jono ke kurbani, jono ke haji galah Allah atau apa, ada macam jono ke sini galah Allah atau apa, tejing galah Allah atau apa, hari sini kan belau sini, rabbil alamin tu, kalau loga apa angku? Yuzu, piutau nama muda asyik dekhe. Tapi ini orang diijar itu kuma masih gaya. Cenol leh masih gaya. Diga luji mana leh masih gaya. Cenol asyik ka bubi ni leh masih gaya. Di dunia asal leh masih gaya. Ari masih gaya deh. Ari alam bu Allah sih mereka. Midu tu udiau ke aku ni leh masih gaya bu. Midu tu udiau ke aje ambil mukul Allah sih mereka masih gaya bu. Midu tu udiau ke bebona bebona. Pulau bahasa kita usuk ubiatan muda mukul Allah. Maya yubene. Mimi ke lullah deh debosanane Allah ka. قدیر پہ دے آیا آیا کو لون اینو مورو اشیم پہ دے علیہ اللہ اشیم کا ممی کے قدرت دونے اللہ آیا آلوں کو شیعوں کیوں لوگے اری آلوں کو پوزو پیوڑا انہیں اشیم دیکھیں گا اللہ رب سبی چانوں میں قرآن دی آیت میں اللہ اشیم کا تو انہیں چلا وہ سورہ فاتحہ ہمارے پر الحمدللہ رب العالمین چھے مونجے اللہوں زونگا رب العالمین گبا لوگا اپاؤں گو پوزو پیوڑا انہوں مورو Tapi kalau diari alunga, tercium alunga, masih gayu, masih le ayah ku Allah ga siang tu rolai gay. Ari si la re ayah ku Allah sih mereka asenze asenze, yuzu piutau ini Allah imatama piwar le aci ni, aye itu itu yau la re tigo, yuzu piutau ni asen dekengu rablu ku. Ari asen dekengga cenaru ku zindagi pirara, cenaru ku mat bima asen dekengga le ari asen dekengme. Ari cenaru ku zindagi pirai gay, cenaru mi Quran ma Allah sih mereka amin sih le. Tabarakal lazi ma pada Allah lazi khalaqal mauta wal hayata. لِيَبْلُوَكُمْ أَيُّكُمْ أَحْسَنُ عَمَلًا اللہ اسی میں کہا شیطان جن زندگی کو لے پاسینا موت کو لے پاسینا قرآن کا بیو بھی ہے اللہ جی خلق الموت موت سورے تیجن کو لے اللہ پاسینا اور حیات سورے شیطان جن کو لے اللہ پاسینا پاچھا انہیں اسی میں کہا ایلو چینل چنورو پیان سنزا میں چنورو انہوں کا بیو میں لوڈیاں کو اللہ کا بیو دینا اللہ جی خلق الموت آلو بیو میں ایسا اللہ جی خلق الحیات حیات کو اجھیں بیو دینا شیطان بھی میں تیجن آرہا یہ ماں قرآن کا جو نہیں ہے تیجن کو یہ جو رہے شنین کو نام کو پا جاؤں گے مشیر ہے یاری تین رہے یاری مشیر ہو رہے یار چنہ رو کے زندگی مشیر کے ہو مشیر کے اشنگ بولے اللہ پھانسیں گے چنہ رو ہے اٹوینے ماں اللہ اشنگ میں کہا لورا کو سا پھانسینا نطفہ سورہ تو یہ نے پھانسینا تشیم ہو تمہے بے اری کے نام اللہ اشنگ میں کہا چنہ رو کو حیات سورہ شنہ مٹ کو پی لائے گے اری نکو کے جامع پین چنہ رو کو اللہ کا موت پیان بھی ماں پیان لے بھی تیسوں گا میں دوبے دنیا ماں لابی رو امیرہ نیوار ہے سورہ دو تمہیں ماں شیخو مشی کبا تمہیں ماں مشی گئے دلو ناؤنا میں اناگر مالے قیامت نے دیجا ہوا میں دنیا ماں لابی رو دنیا ماں بے زندگی کا امیرہ نیوار ہے سورہ پوکو مشی شیل آگو رو مشی اری موت کا بلاو یقین پہ لے سوئے چاہم امیہ قرآن نے ماں اللہ شمیہ تنیا ماں میں شیدے وَعَبُدْ رَبَّكَ حَتَّى يَعْتِيَكَ الْيَقِينَ اتنو اللہ کے عبادت لہو دے بیچے ہی نہیں لے اتنو کے تھنگو یقین یاو لا دے تھی دنے جا گیا زگا لے رکھو یقین نہیں تو شپو گو دے پیورے زگا رکھو شی دے عربی تا ہی قرآن کو نہ لے رہے رہے عربی زگا نہ لے قرآن کو نہ لے رہے سبی دو ایلو اوسو رزو شی دے میمی کے تی شی دے اپو ہیں ادھائی پہ ابھی نے ادھائی پہ کچھ بھی قرآن کو بارا پیانے لوری شی دے قرآن کے زگارے پیونی دے لوری شی دے قرآن تو دے دی سبھی چوئے چوئے دے لینلوئے لینمہ اسو دے شی دے ایلو چنہ رو آلوں دی دے یقین سرا ابھی نے مباو پر یوں جی جن ایلو دینی ہمیں چنہوں میں قرآن کا پیونی دے وعبد اتنو عبادت لو اللہ کے امینہ ہیں اللہ کے انونہ ہیں وعبد ربک اتنو کو پیوزو پیورا انہوں مرو اشین دکھیں گے
hatta be chain ni le soin ya atiya kal yakin atin no tan ko yakin yau la de thi a lo chan lo apo yan san sa lai me apo yan alim ni ke naw ma lai bu ko de bo ko san na ne tabligh lo me ko so ko de bo ko san na ne din ko tin mya me ko de bo ko san na ne quran ko phin so me lu de ba byo me din ke lo ko ngar lo be chain ni lo ga me ngar lo ke atwin ne ma yakin yau la me pi wa de yong ji che yau la de thi lo ga me a lo ngar lo tin ma yakin ya bi so pi lo thain wa de lu bi အမြဲတမ်းရှိတယ်။နမာဇ်ကိုပတ်တော့တဲ့ဝလီပါဆိုတဲ့အမိခံထားတဲ့ပုဂ္ဂိုလ်တွေရှိတယ်။သူတို့ဘာလို့လဲငါတို့မှယကင်ရပြီတဲ့ငါတို့နမာဇ်ဖတ်စရာမလိုဘူးဆိုပြီးတော့ဇမင်အရှိအဟိတွေနဲ့တရကာမှထိုင်နေကြတူနေလည်းရှိတယ်။ဒါဒီနေရာမှာကျမ်းစာမြတ်ကုရ်အာန်မှာယကင်ဆိုတော့တုံးထားတယ်။အဲ့ဒီယကင်ကကျွန်တော်တို့အပေါ်ယံတိတဲ့ယုံကြည်ခြင်းကိုပြောတာပေါ့။အဲ့ဒီယကင်ကအတိတ်ဘက်
ောက်လာကျွန်တော်အလားမင်းနာဂိုင်းနာဂိုင်းနဲ့ကျွန်တော်ကဇနဂီနေကိုချိုးကမယ်ဒီကနေ့အလားကကျွန်တော်တို့ကိုတင်ငန်းစာတစ်ခုပေးတယ်မင်းတို့ကငါအရှင်ဖာစင်တာမင်းတို့ကဇနဂီရှင်ချင်းတည်ချင်းနေထိုင်မှုအလုံးစုံအားလုံးကငါအလားပေးတာငါပိုင်တယ်အဲ့ဒီပိုင်ဆိုင်မှုအပေါ်မှာအတင်တို့ငါအမင်းကိုနာဂိုင်းရမယ်ဘယ်အချိန်ကြီးလဲမင်းတို့အမင်းနာဂိုင်းနာဂိုင်းနဲ့ငါအရှင်ပြန်ရောက်လာဒီနေ့အလားမင်းဖီဆိုင်ရင်ဖီဆိုင်ရင်နဲ့အလားမလုပ်ပါစေနဲ့ကျွန်တော်တို့အားလုံးကအလားထိန်နေပါစေအလားအမင်းဖီဆိုင်ရင်နဲ့ပဲဒုညာကတော်လိုက်တဲ့လူတွေအများကြီးဘောလုံးပွဲချင်းနေရင်လည်းနှလုံးရက်ပြီးတေွားတဲ့လူတွေလည်းအများကြီးပဲ။လောင်းကစားလုံးနေရင်လည်းအရှုံးပေါ်လို့နှလုံးရက်ပြီးတေွားတဲ့လူတွေအများကြီး။အရက်တောင်ရင်လည်းတေွားတဲ့လူတွေအများကြီး။နမဖို့ထိုးရင်လည်းတေွားတဲ့လူတွေအများကြီး။အလာကကျွန်တော်တို့ကိုအဲ့ဒီအချိန်နဲ့ပြန်လာခိုင်းတာမဟုတ်ဘူး။ငါအလာအတင်တို့ကိုဖန်ဆင်းတာကငါအလာကဣဘာဒတ်ပဲလို့အတင်တို့ငါအလာကိုပြောခဲ့တယ်။ဘာပြောခဲ့လဲ။ဣယာကနာဘုဒ်။အိုးလာကျွန်တော်အလာကဣဘာဒတ်ပဲလို့ပါမယ်လို့ကျွန်တော်ပြောခဲ့တယ်။ဣဘာဒတ်တနည်းအားဖြင့်လူလည်းပြောမယ်ကျွန်တော်အလကဲကျွံမဲဖြစ်ပါမယ်လို့ပြောခဲ့တယ်ကျွံကကျွံလုံးနေရတယ်ကျွံကကျွံလုံးမနေဘဲနေကျင်တိုင်းနေတယ်ဆိုတော့ကျွံမပီတာတော့ကျွန်တော်တို့ကိုယ်နဲ့အလရှိကတောင်းခဲ့တယ်ဣယာကနာဘုဒ်ဟောလာကျွန်တော်အလကဲဣဘာဒတ်ပဲလုပ်ပါမယ်အလကဲအမိန့်မဲနာခံပါမယ်အလခိုင်းတာပဲလုပ်ပါမယ်ကျွန်တော်တို့တောင်းခဲ့တယ်အဲ့တော့ကျွန်တော်တို့ကတောင်းမင်းလုံးနိုင်တဲ့အရေးချင်းလူသားမှမရှိဘူးကျွန်တော်တို့တောင်းလိုက်တယ်ကျွန်တော်တို့တောင်းလိုက်တဲ့အရာကျွန်တော်တို့မှာပင်ကိုလုံးနိုင်တဲ့အရေးချင်းမရှိဘူးကုရ်အန်ကလည်းကျွန်တော်တို့ကိုပြန်နေမိတယ်အိုလာကျွန်တော်အလ္လာဟ်ရဲ့အိဘါဒတ်ပဲလုပ်ပါမယ်ဘယ်ပုံပဲနေလုပ်ကမယ်ကုရ်အန်ကနေဟာဒီသ်ကနေအလ္လာဟ်ပြအဲ့ဒါကိုလုံးလိုက်မယ်အရေးရှိအလ္လာဟ်ကထပ်တောင်းနိုင်တယ်ဝအီယာကနစတအင်ကျွန်တော်အလ္လာဟ်မင်းနာခံမယ်လို့တော့အလ္လာဟ်ထံကတောင်းလိုက်ပြီးကျွန်တော်ကအင်အားမရှိဘူးကျွန်တော်ဘယ်ပုံစံနဲ့လုပ်ကမလဲကျွန်တော်မသိဘူးဝအီယာကနစတအင်ကျွန်တော်အလ္လာဟ်ထံကနေပဲဘယ်ပုံပဲနည်းနဲ့အလ္လာဟ်ကျွန်ပီတာအောင်လုပ်နိုင်ခွင့်ရမလဲအဲ့ဒီလိုလုံးနိုင်ဖို့လဲအလ္လာဟ်ပဲကူညီပါကျွန်တော်တို့တောင်းခဲ့အဒီမှာကုရ်အန်ကနေလည်းကျွန်တော်တို့ကိုပြောနေတယ်ယကီနရောက်လာတဲ့အထိအလ္လာဟ်ရဲ့အိဘါဒတ်လုပ်တာဒီအာယတ်မှာမောတ်ကိုယကီနလို့ဘာလို့တောင်းလဲကဘာအစကနေယနေ့တိုင်းမောတ်ဆိုတဲ့တည်ခြင်းတရားကိုငင်းဆန်နေတဲ့လူကဘာတမိုင်းမှာတယောက်မှမရှိဘူးအားလုံးကမောတ်ဆိုတဲ့တည်ခြင်းတရားကိုယကီနရှိတယ်ယုံကြည်တယ်ဗုဒ္ဓဘာသာကိုးကွယ်တဲ့လူကပြီးမှသူတို့ကယကီနကလည်းတည်ရမယ်ဆိုတဲ့ယကီနရှိတယ်ယဟူဒီဘာသာကိုကိုးကွယ်တဲ့လူကယကီနကလည်းဘာလဲမောတ်ဆိုတာရှိတယ်တေဖို့တေရမယ်ဟိုနဆရာနီခရစ်ယာန်ကလည်းပြောတယ်သူတို့ကယုံကြည်ချက်မှလည်းရှိတယ်မောတ်ဆိုတာရှိတယ်လူတိုင်းတေဖို့တေရမယ်ဒိဋ္ဌိဘယ်ဘာသာမှဘယ်ပုဂ္ဂိုလ်ကမှမကိုးကွယ်ဘူးငါတို့ကအလိုအလျောက်ဖြစ်လာတယ်ဆိုတဲ့ဘာသာမဲ့တွေလည်းရှိတယ်သူတို့ကယကီနမှလည်းရှိတယ်ငါတို့လည်းတနည်းတေရမယ်ဆိုတဲ့ယကီနအားလုံးမှရှိတယ်ယကီနမောတ်ကတေခြင်းတရားနဲ့ပတ်သက်တဲ့ကာရမှာအကွဲအလွဲမရှိဘူးတေပြီးနောက်ကကဏ္ဍမှာတော့အကွဲအလွဲရှိတယ်အစ္စလာမ်ကတေပြီးရင်မပြီးဘူးတေပြီးအလ္လာဟ်ရှိပြန်သွားရမယ်အလ္လာဟ်ထာမှာစင်ရင်စစ်စေးကြီးမိမြန်ကြီးခံရမယ်ကောင်းတာလုပ်ခဲ့ရင်ကောင်းတဲ့အစားရမယ်ဆိုးတာလုပ်ခဲ့ရင်ဆိုးကျိုးကိုခံစားရဒါအားလုံးကျွန်တော်တို့လက်ခံတာအဲ့တော့မောဆိုတဲ့တေခြင်းတရားကိုကဘာအစားကနေပြီးတော့ယနေ့တိုင်းကယ်မန်နေဒီလာမယ်လူသားတိုင်းလက်ခံထားတဲ့အတွက်အလောက်တော်ယကီနအလောက်တော်တေချာဟောတာအလ္လာဟ်ကကုရ်အန်မှာမောကိုမောတူတော်မတုံးတော့ယကီနဆိုပြီးတုံးလိုက်အဲ့တော့ကျွန်တော်တို့သိထားအကမှာတစ်ချက်ကပါလေကျမ်းတော်မြတ်ကုရ်အန်ကိုကျွန်တော်တဘောကျွန်တော်စံနာနဲ့ကျွန်တော်ကအဓိပ္ပာယ်ဖွင့်ဆိုမယ်ကျွန်တော်ဘာသာပြန်ဖတ်ပြီးကျွန်တော်တဘောပေါက်ခြင်းနဲ့ပုံစံနဲ့ကျွန်တော်တဘောပေါက်ပြီးကျွန်တော်ကျင့်သုံးမယ်ဆိုရင်ကျွန်တော်ဂုံမရာဖြစ်လိမ့်လမ်းပါလိမ့်ဘာကြောင့်လဲဟာဒီသ်တော်မှာလည်းရှိတယ်ဟိုဖာဇာအီလီအာမာလ်မှာလည်းရှိတယ်ဖာဇာအီလီကုရ်အန်မှာလည်းအဲ့ဒီဟာဒီသ်ရှိတယ်အဝေးမှမဟုတ်ဘာပါလဲအလောင်းရှင်မြတ်ကအုပ်စုတစုကိုကုရ်အန်ကိုအကြောင်းကမြင်အလ္လာဟ်ကမြင့်မားအောင်ပြုလုပ်လိုက်မယ်တဲ့အဲ့ဒီတိုင်းမှာအုပ်စုတစုကိုအလ္လာဟ်ကဒီကျမ်းတော်မြတ်ကုရ်အန်ကိုပဲအကြောင်းခံပြီးနေကြအောင်ပြုလို့လိုက်ကျွန်တော်တို့ကဇင်နဂီကကုရ်အန်ကဇင်နဂီဖြစ်တော့အင်းရှာအလ္လာဟ်ကျွန်တော်တို့အားလုံးကအမြင့်ကိုရောက်ပါလိမ့်ဒီနေ့ကျွန်တော်တို့ကျောက်ရနေရာမှာအချင်းချင်းမှာပဲဖြစ်ဖြစ်အခြားအုပ်စုတွေကအရှင်းမှာပဲဖြစ်ဖြစ်ခေါင်းမဖော်နိုင်ရတဲ့အကြောင်းတွေတဲ့ကအကြောင်းတစ်ခုပြဆိုကုရ်အန်ကိုဆွလွန်တာ
ကျွန်တော်တို့ကဇင်နဂီကိုကုရ်အာန်ကိုစွန့်လွှတ်တာကျွန်တော်အားလုံးကြားဘူးတယ်ကျွန်တော်တို့ကဂျေဇုရှင်ဟိုမက်ကဂျေဇုရှင်ဒါအောင်တို့မဒီယိုဘန်ကရှယ်ခ်ဟင်မဟာမူဒူလ်ဟာဆန်ရဟမတ်တူလာဟီအလိုင်အားလုံးကြားဘူးဒီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲဆိုရင်ဒါအောင်တို့မဒီယိုဘန်ကပထမဦးဆုံးကြောင်းတာလေဒါရူလ်ဦးလုံးမဒီယိုဘန်ကြောင်းကိုတည်ထောင်တာလေမဟာမူဒ်ပဲပထမဦး
ယူလိုက်ကျွန်တော်တို့ကအလုပ်တဲ့အလုပ်ကလူနှစ်ယောက်တည်းလုပ်တဲ့အလုပ်ဖြစ်ပါစေဟိုမှာဆရာနဲ့တပည့်နေရောက်တဲ့စာတင်နေစာဖတ်တယ်အဲ့ဒီနေရောက်ကိုအကြောင်းခံပြီးဒီနေ့ကဘာကိုအလကဒါရုလ်အူလမ်ဒီယိုဘန်ကိုအကြောင်းခံပြီးအကျိုးပြုလိုက်ဒါရုလ်အူလမ်ဒီယိုဘန်ဆိုတဲ့နာမည်ကြားရင်နှလုံးသားတိုင်းမှာအာလင်နေကနှလုံးသားတိုင်းမှာအချစ်ရှိတယ်အာလင်နေကနှလုံးသားတိုင်းမှာတန်မိုးရှိတန်မိုးတည်ဘာကြောင့်လဲအဲ့ဒီမှာအီခလတ်စ်ပါခဲ့တယ်အဲ့ဒီမှာလုံရက်တည်မှန်ခဲ့တယ်အဲ့ဒီဆေကူလ်ဟင်းမာမူဒူလ်ဟာဆန်ရာမတ်တူလာဟီအလိုင်ကသူကဇင်ဒဂီကအဆုံးအမအင်္ဂလိပ်ကိုတော်လန်တယ်ဒီနေ့အိန္ဒိယလွတ်လပ်ရေးတမန်ကိုပြောရင်အာလင်တွေကိုဖယ်ပြီးပြောလို့မရအာလင်တွေကအတတ်တွေအများကြီးပေးခဲ့တာအဲ့တော့ဟာဇက်ဆေကူလ်ဟင်းရာမတ်တူလာအလိုင်ကအင်္ဂလိပ်တွေဖမ်းလိုက်ဗြိတိသျှကဖမ်းလိုက်မာလ်တာဆိုတဲ့ထောင်မှာအကျဉ်းချလိုက်အဲ့ဒီထောင်မှာအကျဉ်းချနေတဲ့ကာလမှာသူစဉ်းစားတယ်ဒီနေ့ဥမ္မတ်ကဘာကြောင့်နင်းမြဘွားကိုရောက်တယ်ဒီနေ့ဥမ္မတ်ကတယောက်နဲ့တယောက်အဆင်မပြေဘူးဘာကြောင့်လဲဥမ္မတ်ကအခြားသူကိုအင်အားပြောင်းပြောတယ်ကိုယ့်အချင်းချင်းနဲ့မှတော့မအဆင်မပြေဘူးဘာကြောင့်လဲဆိုပြီးသူစဉ်းစားတယ်တဲ့ဆရာကြီးကထောင်ကနေပြန်လွတ်လာတယ်လွတ်လာတဲ့အချိန်တော့လုံးဒီဘန်မအားလုံးကိုခေါ်လိုက်တပည့်တပန်အားလုံးခေါ်လိုက်မူဖတီရှာဖီဆာဗရာဟမတ်တူလာမူဖတီတကီရူကအဖေတွေအရိကအတိခါမှာရှိတဲ့အာလင်ကြီးတွေအားလုံးကဆရာကြီးချီကိုရောက်လာတယ်အဲ့ဒီအချိန်မှာပြောတယ်ငါတဲ့ထောင်လေးရောက်ပြီးတော့မှသင်္ကန်းစာအဖြစ်တခုရခဲ့တယ်အားလုံးကစိတ်ဝင်စားဒီလောက်ကြီးကျယ်တဲ့ပညာရှင်ကြီးတပည့်တွေမှာမုဟဒစ်တွေအများကြီးမုဖတ်ဆစ်တွေအများကြီးဖကီးတွေအများကြီးကိုမွေးထုတ်ထားတဲ့ပုဂ္ဂိုလ်ကပြောတယ်ငါကဒီဇင်လဂီကနောက်ဆုံးအချိန်မှာငါပညာရခဲ့တယ်ဆိုတော့အဲ့ဒီပညာကပါတယ်တော်တော်စိတ်ဝင်စားပြီးတော့နားထောင်တယ်အဲ့ဒီအချိန်မှာရှာကူလ်ဟင်းရာဟမတ်တူလာလိုက်ကဘာပြောလဲဆိုတော့ ummat ဒီနေ့နင်းမြဘဝကိုရောက်နေတာနင်းကြတဲ့ဘဝကိုရောက်နေတာဘာကြောင့်လဲဆိုပြီးတော့ငါထောင်ထဲမှာအချိန်ယူပြီးစဉ်းစားခဲ့တယ်အချက်နှစ်ချက်ကိုတွေ့တယ်တစ်ချက်ကဘာလဲဆိုတော့မု슬မန်အချင်းချင်းနဲ့မှာအုပ်စုတွေ꿰နေမွတ်စလင်အချင်းချင်းနဲ့မှာဒါကသူ့အုပ်စုဒါကပဲအုပ်စုဒါကပဲအုပ်စုအုပ်စုတွေအများကြီး꿰နေတယ်ဘယ်လောက်꿰လဲဆိုရင်ကျွန်တော်တို့ဘာသာရေးအဖွဲ့တွေလည်းအများကြီးရှိတယ်မှာအဲ့ဒီအတိုင်းအဖွဲ့တွေအများများတော့လည်းအဆင်မပြေဘူးအဲ့လိုပဲမွတ်စလင်တွေကအတွင်းနဲ့အတွင်းနဲ့မှာရက်ွက်တွေကအတွင်းနဲ့မှာပတ်ဝန်းကျင်ကအတွင်းနဲ့မှာအုပ်စုတွေဖြစ်တော့မွတ်စလင်ကစူးစီးမှုမရစူးစီးမှုမရတော့မွတ်စလင်ကအင်အားပြလို့မရမွတ်စလင်ကခွန်အားကိုပြလို့မရအားလုံးကအရှိမနင်းမြဘွားကိုရောက်တယ်တစ်ချက်တည်းနောက်တစ်ချက်ကမွတ်စလင်တွေကကုရ်အန်ကိုဆွန့်လွတ်ထားတယ်ကုရ်အန်ကိုဆွန့်လွတ်လိုက်တဲ့အတွက်ကြောင့်နဲ့မွတ်စလင်တွေဒုက္ခရောက်အဲ့တော့ကျွန်တော်ကအမြင်ကိုပြန်ပြောမယ်ဆိုတစ်ချက်ပဲဘာကြောင့်လဲကုရ်အန်ထဲမှာအာယတ်တအာယတ်ရှိတယ်ဝါတဆွေမှုဘီဟဘလ်လာဟီဂျမီအာဝလာတဖရကူအီမန်ရှင်တွေကိုပြောနေတာအလ္လာဟ်ရဲ့ကျိုးကိုစောစောမြဲမြဲဆုပ်ကိုင်တာတဲ့အလ္လာဟ်ရဲ့ကျိုးဆိုတာအစ္စလာမ်ကိုပြောတယ်အလ္လာဟ်ရဲ့ကျိုးဆိုတာကုရ်အန်ကိုပြောတာအဲ့ဒီကျိုးကိုစူးစူးစီစီစောက်ကြိုင်တာတဲ့ဝလာတဖရကူအတင်တို့အချင်းချင်းမကွဲလွဲကြနဲ့အစိမ့်အစိမ့်အမောင်မှာမဖြစ်ကြနဲ့ကုရ်အန်ကဒီအမိန့်ရှိတာတော့ပြန်ချုံမယ်ဆိုရင်တစ်ချက်ပဲအဲ့ဒါကပါလေကျမ်းတော်မြတ်ကုရ်အန်ကိုစွန့်လွတ်ထားတယ်ဒီနေ့ကျွန်တော်တို့ရဲ့ဘဝကလည်းကျမ်းတော်မြတ်ကုရ်အန်ကိုစွန့်လွတ်ထားတာကျွန်တော်တို့လှုပ်ချင်တာလုပ်မယ်အဲ့ဒါဒီပဲကုရ်အန်ကဘာပြောလဲကျွန်တော်စိတ်လည်းမဝင်စားဘူးဟာဒီစ်ကဘာပြောလဲကျွန်တော်အလုံးမဟုတ်ဖြစ်နေတာအဲ့လိုကျွန်တော်တို့ရဲ့ဘဝကကုရ်အန်ရဲ့ဘဝအတိုင်းဖြစ်လာပြီကုရ်အန်လို့ပြောပြီးဆိုအနောက်မှာဟာဒီစ်ကအလိုလိုပါ။ဘာကြောင့်လဲ?ကျမ်းမမြတ်ကုရ်အန်ထဲမှာကိုကအလောင်းရှင်ကအမိန့်ရှိတာ။ဝမာယန်တီကူအာနီလ်ဟာဝါအင်ဟီယာအင်ဟူဝါအီလာဝဟယီယူဟာ။ကုရ်အန်ကလည်းအလောင်းရှင်ကအမိန့်ရှိနေတမန်တော်ကလည်းကိုယ်တော်ကိုယ်ဆန္ဒနဲ့ဘာစကားမှမပြောခဲ့ဘူး။ဘာအမိန့်မှမပေးခဲ့ဘူး။ဘယ်ကိစ္စမှတမန်တော်မိမိတဘောနဲ့မလုပ်ခဲ့ဘူးလေ။အင်ဟူဝါအီလာဝဟယီယူဟာ။အလ္လာဟ်ဘက်ကဝဟီပါလာတယ်။အဲ့ဒီပေါ်မှာအမလို့အဲ့တော့ကုရ်အန်လို့ပြောလိုက်ရင်အလိုလိုနဲ့ဟာဒီစ်ကလည်းပါဝင်တမန်တော်ကမိန်ကြားချက်တမန်တော်ကဘဝဇင်ဒဂီကပါသွားပြီအဲ့တော့ကျွန်တော်တို့ဒီနေ့လွတ်ထားတဲ့အရာကကုရ်အန်ကိုလွတ်ထားတယ်တမန်တော်ကဘဝဖြစ်စဉ်ဘဝချောက်လန်းမှုကိုကျွန်တော်တို့ကဆွန့်လွတ်ထားပြီးတော့ကျွန်တော်တို့ကနေရာကမှာတိုးတက်မှုလိုချင်တယ်အောင်မြင်မှုလိုချင်တယ်ဆိုရင်ကစမ်ချင်းကဖာရာမထိုက်ဘာမှရဖို့မရှိဘာကြောင့်လဲကုရ်အန်ကလည်းဟာဒီစ်ကလည်းတမန်တော်ပြောထားတယ်အုပ်စုတစုကိုကုရ်အန်ကိုအကြောင်းကမြင်အလ္လာဟ်မြင်မအောင်ပြုလုပ်ပေးလိုက်ပါကျွန်တော်တို့ဒီန်ကဲစကားပြောမယ်ကုရ်အန်တိုင်းပဲကုရ်အန်အတိုင်းပဲပြောကျွန်တော်စကားဒီန်မဟုတ်ကုရ်အန်ကပြောတဲ့စကားနဲ့ကဲညီတယ်ဟာဒီသ်မှာပါတဲ့အကြောင်းအရာနဲ့ကဲညီတယ်အဲ့ဒါဒီန်ပဲတမန်တော်ကိုတော့အလ္လာဟ်ကမိမိစိတ်ထဲမှာထင်ရဖို့ပြောခွင့်မပေးဘူးတမန်တော်ကအလောင်းရှင်မြတ်ကအမင်းရှိတယ်ဘလစ်မာအွန်ဇီလာအီလိုက်
ကျွန်တော်တို့ကလောက်ရှင်လက်ထံမှာဘယ်လူသားမှာဘယ်ပုဂ္ဂိုလ်ကမှအသင်လူတွေကိုပို့ချကြဘာပို့ချမှာလဲအသင်စိတ်ထဲမှာရှိတဲ့အရာအသင်အတွေးထဲမှာပေါ်တဲ့အရာအသင်ဇကလုံးလာလာနဲ့ဖွင့်ပြီးပြောပါအလ္လာဟ်မခိုင်းဘူးဘာပြောလဲဘယ်လိမာအွန်ဇီလာအီလိုက်အလ္လာဟ်ထံကနေအသင်ဘောကိုဘယ်အရာကိုချပေးလဲအဲ့ဒီအရာကိုပြောအဲ့ဒီအရာဒီကုရ်အန်ပဲအဲ့ဒါဒီဝဟီပဲ တမန်တော်ကတော့အလ္လာဟ်ကကိုင်းလုပ်ထားတဲ့တဗလီဂ်ကငါတို့တဗလီဂ်လုပ်တာပဲငါတို့တာလီမ်လုပ်တာပဲငါတို့ဒီန်ကိုတင်ပြတာပဲဆိုပြီးတော့ဖြစ်ကလက်ဆန်လုပ်ဖို့အတွက်အလ္လာဟ်ကိုလည်းအခွင့်မပြုတမန်တော်လိုပုဂ္ဂိုလ်ကိုအလ္လာဟ်ကသတိပေးနေအိုးတမန်တော်ငါအလ္လာဟ်ပြောလိုက်တဲ့အရာမိန့်ကြားလိုက်တဲ့အရာတွေကိုအလ္လာဟ်လူတွေကိုတင်ပြတမန်တော်ကလည်းကျွန်တော်တို့ကိုပြန်ပြောတယ်တံပြန်
ေကူအတင်တို့လည်းပို့ချကြမုဆလမန်မိုင်းအီမန်ရှင်မိုင်းဘဘလက်ဖြစ်ကတုံးရထွက်တာမထွက်တာကျလာထွက်တာမထွက်တာအဲ့ဒါတွေကဒါဒုတိယကိစ္စလေမွတ်စလင်တယောက်ဖြစ်ပြီဆိုရင်မဘလစ်ဖြစ်ကမယ်တပ်ဒိဓမ္မတိကဘာကြောင့်လဲတမန်တော်ကိုယ်တိုင်ကျွန်တော်တို့ကိုပြောနေတာဟိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကပြောလို့မဟုတ်ဘူးဟိုလိုဟိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကဆနတ်ပေးလိုက်တာမဟုတ်တမန်တော်ကိုယ်တိုင်ဆနတ်ပေးလိုက်အတင်တို့မဘလစ်ဖြစ်ကမယ်ဘလေကူအတင်တို့အားလုံးပို့ချကြရတယ်အာယတ်တော်လေးတိတိလေးတစ်ခုဖြစ်နေပါစေတဘောအတင်တို့တီးတဲ့အရာကတင်းငယ်တဲ့အရာတစ်ခုဖြစ်နေပါစေအဲ့ဒါလူတွေကိုပို့ချတင်းရင်တင်းပြဥပမာကျွန်တော်ကပလီကိုဝင်နေအရင်တော့ဖြစ်သူလိုပဲဝင်နေဘာမှအစည်းမရှိဝင်ရတဲ့ဝင်ရတဲ့အတိုင်းဝင်တဲ့ထွက်ချင်တဲ့အတိုင်းထွက်တယ်တစ်ချိန်ချင်းမှာအလကကျွန်တော်ကိုတောင်ဖိတ်ပေးလိုက်တယ်ပလီတဲ့ကိုဝင်ရင်ညာရှင်နဲ့ဝင်ရတယ်ထွက်ရင်ဘယ်ရှင်နဲ့ထွက်ကတိတလေးပဲကျွန်တော်ကအဲ့ဒါကိုတိသွားတာညာရှင်နဲ့ဝင်ရတာပလီဆိုတာဘယ်ရှင်နဲ့ထွက်ကတာကျွန်တော်တိသွားတယ်ကျွန်တော်အမလောက်ရမှာတိရင်ရှိရမယ်တိပြီးတော့မရှိဘူးဆိုရင်အဲ့ဒါအားလည်းမဟုတ်အဲ့တော့တိပြီးွားပြီရှိပြီးွားပြီဆိုရင်ပြီးွားပြီလားဆိုတော့မပြီးဘူးကျွန်တော်တို့ကတားစင်မြည်ဆက်ရှိတယ်ကျမ်းတော်မြတ်ကုရ်အာန်ကလည်းအလောင်းရှင်မြတ်ကအမိန့်ရှိတယ်။ကူအန်ဖူဆာကုမ်ဝအာလီကုမ်နာရာအတင်တို့ကိုယ်တိုင်လည်းဂျဟန္နမ်ကနေလွတ်အောင်ကြိုးစားတယ်။အတင်တို့ကအိမ်လူအိမ်သားဝအာလီကုမ်အတင်တို့ကလက်အောင်ငယ်သားအဲ့ဒီမှာမိမိကဇနီးလည်းပါတယ်။အာလီကုမ်လည်းပါမိမိကတားသမီးလည်းပါတယ်။မိမိကတပည့်လည်းပါတယ်။မိမိကဆိုင်မှာအလုံးလုံးနေတဲ့ဝန်ထမ်းလည်းပါတယ်။မိမိကအိမ်ပေါ်မှာအိမ်အကူလုံးနေတဲ့အမျိုးသမီးလည်းပါတယ်။အားလုံးပါဝါအာလီကမိမိကလက်အောင်မိမိကအုတ်ထင်းမှုအောင်မှာမိမိကဩဇာကံမှာရှိတဲ့လူအားလုံးပါတယ်အဲ့ဒီလူတွေကိုအဲ့ဒီပုဂ္ဂိုလ်တွေကိုလည်းဘာလို့ခိုင်းလဲကုရ်အာန်ကလည်းပြောတယ်သူတို့ကိုလည်းဂျဟန္နမ်ကနေလွတ်အောင်ကြိုးစားအတင်ကိုယ်တိုင်လည်းလွတ်အောင်ကြိုးစားဒီနေ့ကျွန်တော်တို့ကအားနဲ့ချက်တွေထဲမှာအားနဲ့ချက်တခုကကျွန်တော်တို့ကတချို့ပုဂ္ဂိုလ်တွေကကိုယ်ကိုယ်တိုင်ဂျဟန္နမ်ကနေလွတ်ကိုကြိုးစားတယ်အလားမိနာကံမှုကြိုးစားတယ်ဂုဏရှောင်မှုကြိုးစားတယ်နောက်တစ်ပတ်ကဘာလို့မေ့လျော့မှုရှိတယ်ဆိုကိုယ်အိမ်လူအိမ်သားတွေကိုသတိမထားဘူးသူတို့နမတ်ဖတ်ချင်တဲ့ဖတ်မဖတ်ချင်တဲ့အခါကျရင်လည်းမဖတ်ဘူးကျွန်တော်ကမြင်နေတယ်တွေ့နေတယ်မပြောဘူးဩငါကတာဆယ်ရန်တက်ကမှဆယ်ရန်ပြေကမှဆယ်ရန်မှအမကောင်းကောင်းနဲ့အောင်မှဆရာဝင်လိုက်ရမှအင်းဂျင်နီယာလိုက်ရမှအမကောင်းကောင်းရမှအဲ့တော့ငါကတာကတညာလုံးစာတွေကြက်ထားတာဖဂျာအိတ်ပါစီအဲ့ဒါဆိုရင်ဝါလီကုမ်နာရာမှာကျွန်တော်ပေါ်ရောမှုဖြစ်တယ်ကျွန်တော်ကတော့ဟိယာအလဆလာဟ်ဆိုတဲ့အတန်ကြားလိုက်တယ်နမတ်ဘက်ကိုလာခဲ့လို့ခေါ်လိုက်တဲ့အတန်ကြားတာနဲ့ကျွန်တော်သိလိုက်တယ်ငါကနမတ်ဖတ်ဖို့တွားလိုက်ဖလာဆိုရအောင်မြင်မှုရမယ်။ဒုနီယာမှာလည်းအောင်မြင်မယ်။အာခိရတ်မှာလည်းအောင်မြင်မယ်။ကျွန်တော်ရောက်ရအရက်ကနေပြီးတော့ရှိနေတဲ့အရှင်တွေကလည်းအားလုံးကိုစွန့်ပြီးကျွန်တော်ပရိကူလာလိုက်တယ်။နမတ်ဖတ်လိုက်တယ်။ဒါပေမဲ့အိမ်မှာမိမိကဇနီးမိမိကသားသမီးက Facebook တုံးတော့တချို့တွေရုပ်ရှင်ကြည့်တော့တချို့တွေမစင်ညာနေပြီးတော့စကားတွေပြောနေတော့အဲ့ဒါလည်းပေါ်ရောမှုပဲ။အဲ့ဒါလည်းကောင်းတဲ့ကိစ္စလားဆိုတော့ကောင်းတဲ့ကိစ္စမဟုတ်ဘူး။ဝါလီကုမ်နာရာရဲမှာကိုကိုရိုင်းဂျဟန္နမ်ကလွတ်အောင်ကြိုးစားတာတာဝန်တစ်ခုနောက်တော့တာဝန်တစ်ခုကမိမိကလောက်ငယ်လာတဲ့ကိုလည်းဂျဟန္နမ်ကနေလွတ်မြောက်အောင်ကြိုးစားရမှာတာဝန်တစ်ခုတာဝန်တစ်ခုကိုလုံးလိုက်တယ်ကျွန်တော်ကောင်းတဲ့ကိစ္စပဲနောက်တော့တာဝန်တစ်ခုကိုကျွန်တော်ပေါ်ရောလိုက်တယ်အဲ့ဒါကျွန်တော်ဂျဟန္နမ်ရောက်ဖို့အတွက်လုံလောက်တဲ့အချက်ပဲအဲတချို့ပုဂ္ဂိုလ်တွေလည်းရှိသေးတယ်ကိုကိုရိုင်းတော့အမလ်အားနေတယ်နမတ်မရောက်ဘူးလူတွေအားလုံးကိုတက်စကေလုံးတယ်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 အဲ့ဒီပုဂ္ဂိုလ်တွေဖဂျာရဲရောက်လာဇောဟ်လဲရောက်လာတယ်အဆောလဲရောက်လာတယ်မဂရစ်ထင်မဂရစ်လဲရောက်လာတယ်အီရှာအရှင်အီရှာလဲရောက်လာတယ်ကျွန်တော်ကြတော့ဖဂျာအရှင်ကျွန်တော်အဲ့လိုကောင်းတယ်ဟာအဆောအရှင်ဆိုင်တိန်နေလို့ဇောဟ်ရဲ့အရှင်ကျွန်တော်ဈေးမှာဂရတ်များနေလို့အီရှာအရှင်မဂရစ်ရောက်လာတယ်ကျွန်တော်အခုပဲဆိုင်ရရောက်လို့ခဏနားမယ်ပလီမရောက်လို့အိမ်မှာတော့ဖတ်လိုက်ပါဦးအီရှာအရှင်ကြတော့ဆင်းရမှာပြင်းလို့အဆင်းပြေတော့အဲ့ဒါလဲပေါ်လျော်မှုရဲ့အပိုင်းတစ်ပိုင်းပဲအဲ့တော့အစ္စလာမ်မှာအစွန်းရောက်ဆိုမိဒီအစွန်းရောက်ကမှလက်လက်မခံဘူးအစ္စလာမ်ကအစွန်းရောက်မရှိဘူးအစ္စလာမ်ကအစွန်းရောက်ဝါဒကိုစန့်ကျင်တဲ့ဝါဒဖြစ်ပေါ်လျော်မှုကလည်းအစွန်းတစ်ဘက်ကိုရောက်သွားတာအစွန်းရောက်ပဲ
lon ju mu ka le ason ta paw ko yauk twa ason yauk be a lo islam ni ale lat ko lak khan na da ale lat tai lo ka me so ko ko lai lout tin ha lout thai de a ya de ko le ko ko lai lo ka naw lu ri twa lout tin lout thai de a ya ko le lout de so ကျွန်တော်ကအလေအလတ်မှာရှိအဲ့တော့အလေအလတ်တန်းသားမှာရှိမှပဲကျွန်တော်ကအောက်မြင်မှာအဲ့တော့ကျွန်တော်လုံးတင်လုံးထိုက်တဲ့အရာတွေအားလုံးကိုကျွန်တော်ကလုံးကမယ်ဝင်လာရှောင်ကမယ်ကျွန်တော်လည်းရှောင်မယ်မိသားစုကိုလည်းရှောင်ခံရအလတ်ကအမိနာခံတယ်ကျွန်တော်ကိုယ်တိုင်လည်းအမိနာခံကမယ်မိသားစုကိုလည်းအမိနာခံခံမှုကျွန်တော်မှာတာဝန်ရှိတယ်အဲ့တော့ခုနပြောနေတဲ့စကားကဘာလဲဘလီကူအန်နီဝလောအာယာအဲ့တော့ကျွန်တော်ကိုယ်တိုင်တီးပြီဆိုရင်ကျွန်တော်ကိုယ်တိုင်ရှိဖို့ကြိုးစားမယ်ကျွန်တော်ကဘဝတိုင်းမှာဒီအမလ်ရောက်တာကမယ်ကျွန်တော်ကမိသားစုအတွင်းထဲမှာကျွန်တော်ကပတ်ဝန်းကျင်အတွင်းထဲမှာဒီအမလ်လေးရှင်းတန်လာရအောင်အဲ့ဒီလို့လုပ်ဖို့အတွက်၃ရက်တမ၃ရက်ထွက်တဲ့လူဖြစ်ကြမယ်ပါရှ်အာမလုပ်တဲ့လူဖြစ်ကြမယ်ကြလာပေးတဲ့လူဖြစ်ကြမယ်တာနာကအဲ့ဒီစီတော့မပေးတာတာနာကပေးတာကကိုတခုတင်တခုတင်မယ်အဲ့ဒီပုဂ္ဂိုလ်ကြီးလည်းဒါမှမဟုတ်လက်ပဲအဲ့ကျွန်တော်တို့လောကမှာလောကမွတ်စလင်မိုင်းမွတ်စလင်နိုင်ကြီးတပ်လက်ကြပါမွတ်စလင်နိုင်ကြီးမဟုတ်လက်ပဲဒါကျွန်တော်တို့လောကမှာလို့အရိဖာမလို့ပေးတာလဲတမန်တော်ပေးတာတမန်တော်ကဘလို့ပေးတာလဲအလ္လာဟ်ပေးတာတမန်တော်ကဘွယ်ဂုံသူတွေထဲမှာဘွယ်သူတစ်ခုကလည်းတမန်တော်လည်းမုဘလစ်ပဲ။ဘာကြောင့်လဲကုရ်အာန်ကလည်းအလ္လာဟ်ကပြောတာဘလစ်ပို့ချတဲ့သူဒီမုဘလစ်ပဲတမန်တော်လည်းမုဘလစ်ဖြစ်လို့ကျွန်တော်တို့ကလည်းတမန်တော်ကအွန်မတ်ဖြစ်ရင်ကျွန်တော်တို့လည်းမုဘလစ်ဖြစ်ကအခုကတင်ပြရတာကကျွန်တော်တို့ယကီနရောက်တဲ့အထိကျွန်တော်တို့အလ္လာဟ်ကအမိန့်ကိုနာခံရမယ်။အီမန်ပေါ်မှာယက်တီရအဲ့တော့ကျွန်တော်အစမှာဖတ်လိုက်တဲ့အာယတ်နည်းနည်းပြောအစမှာကျွန်တော်အာယတ်တစ်ခုဖတ်တယ်ဒီနေ့ကျွန်တော်တို့စဉ်းစားမယ်အစ္စလာမ်ဆိုတာဘာလဲဟုတ်ပြီဟိုလီဆာတော့ပြောလိုက်တယ်ဟုတ်တယ်ငါတို့တေးမတေးခင်အချိန်မှတော့ငါတို့ပြင်ဖို့လိုအပ်တယ်လုံဖို့လိုအပ်တယ်ကျင့်သုံးဖို့လိုအပ်တယ်ငါတို့အလ္လာဟ်မိန်နာကံအလ္လာဟ်ကအမိန်ကနမာဇ်ဆက်ဖို့လည်းမဟုတ်အလ္လာဟ်ကအမိန်ကပလေတန်းမှာလုပ်ရတဲ့အာမလ်ပဲမဟုတ်ဟိုပရမအူဇွန်လိုင်းမှာနမာဇ်ဖတ်ခြင်းအဲ့ဒါပဲမဟုတ်တက်ဘီရူလာနဲ့ဖတ်ခြင်းအဲ့ဒါပဲမဟုတ်အစ္စလာမ်ကအဲ့လောက်ပဲမဟုတ်အစ္စလာမ်ဆိုတာဘာဘယ်တော့ဒီကျွန်တော်တို့ကလိုင်းနာရမလဲအဲ့ဒါကိုလည်းကုရ်အာန်ကလည်းကျွန်တော်တို့ကိုတင်ကန်းစာပေးတာဘာပေးလဲအစမအလောရှင်မြတ်ကအာယတ်ကိုကျွန်တော်ဖတ်လိုက်တယ်အလောရှင်မြတ်ကအမင်းရှိတယ်ယာအိယူဟလ်လဇီနာအာမနူအလ္လာဟ်ကချစ်ဆွနိုးနဲ့ပြောတာကျွန်တော်မြတ်ကုရ်အာန်မှာအလောရှင်မြတ်ကအီမန်ရှင်တွေကိုယာအိယူဟလ်လဇီနာအာမနူဆိုပြီးတုံးတာနေရာပေါင်း100ကျော်ရှိအဲ့ဒီထဲမှာအခုနဖတ်လိုက်တဲ့အာယတ်က6ချိန်မြောက်မှာအရှင်းမှာ5ခုရှိခဲ့တယ်6ချိန်မြောက်မှာအလောရှင်မြတ်ကအမင်းရှိတယ်ယာအိယူဟလ်လဇီနာအာမနူအိုအီမန်တောင်းရုံကြည်သားတဲ့သူအပေါင်းတို့ဒါအလောရှင်မြတ်ကကျွန်တော်တို့ကိုတပြင်းပုံစံနဲ့တပြင်းစကားလုံးနဲ့လည်းအလ္လာဟ်ပြောလိုက်လို့ရတယ်ဒါမဲ့ကျွန်တော်တို့ကအလ္လာဟ်ကအီမန်ကိုတင်စားပြီးတော့ကျွန်တော်တို့ကအီမန်လူသားတော်ကိုအဲ့ဒီဘွဲ့သူကိုအလောရှင်မြတ်ကဂုံပေးပြီးတော့ကျွန်တော်တို့ကိုအလ္လာဟ်ကအမင်းရှိတယ်။ယာအိယူဟလ်လဇီနာအာမနူအိုအီမန်တောင်းဝင်ယုံကြည်ထားတဲ့သူပေါင်းလို့အဲ့တော့ကျွန်တော်ပြန်စဉ်းစား။ဒါပြန်စဉ်းစားအလ္လာဟ်ကတော့ပြောနေတယ်ယာအိယူဟလ်လဇီနာအာမနူအိုအီမန်တောင်းဝင်ယုံကြည်သူမောမင်အပေါင်းတို့ဆိုပြီးအလ္လာဟ်ကယဉ်ညွှန်းပြီးပြောတယ်။အဲ့ဒီအလ္လာဟ်ယဉ်ညွှန်းလိုက်တဲ့အီမန်ရှင်ကစီးရင်ထဲမှာကျွန်တော်ပါပြီလား။ကျွန်တော်ကအီမန်ကအရင်စင်ရောက်ပြီလားကျွန်တော်စဉ်းစားရနံပါတ်1ကျွန်တော်ကအီမန်နဲ့ပတ်သက်ပြီးစဉ်းစားမှာကျွန်တော်ကအီမန်ကအီမန်ရှင်ကအီမန်မျိုးမဟုတ်သေးဘူးဆိုရင်ယာအယူဟလ်လဇီဒာမှာကျွန်တော်ကမပါလို့ဖြစ်နေအဲ့တော့ကျွန်တော်ကမပါလို့ဖြစ်နေပါလောင်းအောင်ကျွန်တော်ကြိုးစားရအလောရှင်မကအမင်းရှိတယ်ယာအယူဟလ်လဇီနာအာမန်တတော်ကိုအရာရှိတဲ့စကားဘလောက်ဖောက်လဲဖောက်လို့ကောင်းဘာကြောင့်လဲကိုကိုအလကချီးမွန်ပြီးတော့တင်စားပြီးတော့ပြောလိုက်တာအိုးအီမန်တောင်းဝင်ယုံကြည်သူအပေါင်းတို့တဲ့အဲ့တော့အားလုံးအစိမ့်ဝင်စားလိုက်။အော်ငါ့ကိုလမ်းခေါ်လိုက်။ကိုမဆရာကတပည့်ကိုလို့ရင်ငါတပည့်လမ်းခေါ်လိုက်တပည့်ဖြစ်သူကအနောက်ကိုလဲကြည့်မယ်။ဆရာရှိတဲ့ဘက်ကိုလဲကြည့်။ဆရာဘာပြောမလဲဆိုပြီးအာယုံဆိုင်ပြီးနားထောင်။ဆရာပြောတော့ချက်ချင်းမှတ်မှာ။အဲ့တော့အလာကလည်းကျွန်တော်တို့ကိုလမ်းခေါ်လိုက်တယ်။လမ်းပြီးတော့ပြောနေပြီ။အိုးအီမာတဝင်ယုံကြည်တော့မောမင်းအပေါင်းတို့ဆိုပြီးပြောလိုက်တော့ကျွန်တော်တို့ကလည်းအလာဘာများအမင်းရှိမလဲဆိုတဲ့အာယုံဖြစ်သွား။အဲ့တော့ဘာအဲ့ဒီအာယုံဝင်ပြီးဆိုကျွန်တော်ကဆက်နားထောင်မှာ။ကိုလာကကျွန်တော်တို့ကိုပြောတယ်။အိုးဒုခူလူဖစ်ဆီလ်မီကာဖာအတင်းလို့အစ္စလာမ်လေးကိုပြည့်ပြည့်ဝဝဝင်ရောက်ဥဒုခူလူဆိုတဲ့စကားလုံးကဒါအမိန့်ပေးတဲ့စကားလုံးကျွန်တော်တို့တယောက်တိုင်းတယောက်တိုင်းကိုအလောရှင်မြတ်ကအမိန့်ပေးတာဝါကြီးဖြစ်အရေးကြီးတဲ့လောကလောကမဲ့အရာမလုံးမဖြစ်အဲ့ဒါကပါလေအတင်းလို့အားလုံးနဲ့အစ္စလာမ်တာလာအတွင်းလည်းကိုပြည့်ပြည့်ဝဝဝင်ရောက်ကြအဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ကနမတ်ဖတ်လိုက်တယ်နမတ်မြဲဝိုင်းတော့အီမန်ရှင်တယ်ဒါနမတ်စီပဲအဲ့ဒါဒီနေ့ရှိတဲ့လူကျွန်တော်တို့အတုံးလုံးမှာဒါရီထားလိုက်တယ်ဟာဒီလူဒီနေ့ရှိတဲ့ပကရီပလိုက်တာတွေ့တယ်ဟာဒီလူတစ်ချိန်တော့ဘလို့ကြတော့ဒင်းရှိသွားတယ်ကျွန်တော်တို့ပြောတယ်အချိန်တစ်ချိန်တော့ကအမျိုးသမီးဘေပါတာနေတယ်ခေါင်းမမပေါ်ပါရောက်လာတာအာသူဒင်းရှိလာတယ်နေကပ်ဒီပါလေးဖြစ်သွားတယ်ဘူရခါနဲ့ဖြစ်သွားလုံးလုံးညီဟိုလိုက်ဟာဒီအမျိုးသမီးဒီမိသားစုဒင်းရှိတယ်လို့ပြောတယ်ဒင်းကအဲ့လောက်ပဲမဟုတ်ဒင်းကကန္နာတွေအများကြီးရှိတယ်ဒင်းကအရင်အမြင့်တွေရှိတယ်အဓိကကြတဲ့အချက်တွေရှိတယ်
အဲ့ဘုခါရီမွတ်စလင်မှာဟာဇတ်အဗ္ဒူလာဘင်ဥမာရာဒီအလာဟူတအာလာတို့ကစင်မြန်တဲ့ဟာဒီသ်ရှိဒီဆိုအဘီကအမင်းရှိတယ်ဆမေတုရာဆူလလာဟီဆလလာဟူအလိုင်ဟီဝဆလမ်ယကူကျွန်တော်ကတမန်တော်အမင်းရှိနေတာတမန်တော်မင်းရှိနေတာကိုကြားခဲ့တယ်တမန်တော်ကအမင်းရှိတယ်တဲ့ဘူနီယယ်အစ္စလာမူအလာခမ်စ်အစ္စလာမ်ကအရင်အမြင့်မှန်နိုင်ပြီး၅ခုရှိတယ်ရှဟာဒတ်ဒီအလ္လာဟ်အီလာဟ်အစ္စလာမ်ဝအန်နမုဟမ္မဒန်အဗ်ဒူဟူဝရာဆူလနမတ်အဲ့ဒီ၅ခုထက်ကတခုကားတဲ့တတ်တေခံခြင်းဖြစ်တယ်တဲ့ဘယ်အချက်ပေါ်မှာလဲလာအီလာဟအစ္စလာအလ္လာဟ်တဘာရန်ရှိတယ်အလ္လာဟ်ကလွယ်ပြီးအခြားခောက်ဝေကိုးကွယ်ခြင်းခံတတ်တဲ့အရှင်မရှိဘူးအဲ့ဒါနံပါတ်၁အပိုင်းတစ်ပိုင်းဒုတိယတစ်ပိုင်းကတမန်တော်ကြီးဆလ္လာလာဟူအလัยဟီဝဆလမ်ကအလ္လာဟ်ရဲ့ဘန္ဒာလည်းဖြစ်တယ်တဲ့အလ္လာဟ်ရဲ့ရာဆူလ်လည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့လက်ခံရအဲ့ဒီဟာဒီသ်မှာဒီအပိုင်းမှာကျွန်တော်နည်းနည်းလေးစဉ်းစားကြည့်အဘဒူဟူဆိုတဲ့စကားလုံးကိုတမန်တော်ကထည့်ပြောတယ်ဒီခရစ်ယာန်တွေကိုပြန်ကြည့်လိုက်ဟာဇတ်အီဆာအလัยဟิสလမ်ကိုဘယ်နေရာပို့လိုက်လဲခူဒါနေရာပို့လိုက်တယ်ယဟူဒီတွေကဟာဇတ်အူဇာရ်အလัยဟิสလမ်ကိုဘယ်နေရာပို့လိုက်လဲအလ္လာဟ်ရဲ့တားနေရာပို့လိုက်အချစ်တွေလွန်ကဲဝိုင်းလဲပြဿနာရှိအချစ်လွန်ကဲဝိုင်းလဲပင်သားလိုက်တာကအီမန်ကိုပါထွက်သွားစေလို့တဲ့အစင်းတွေကြီးရောက်သွားနိုင်တာတွေရှိအဲ့တော့တမန်တော်ကတစ်ခါတော့သတိပေးလိုက်ခိုးပုဂ္ဂိုလ်တွေကအဲ့ဒီအရင်ကမှရှိခဲ့တဲ့ပုဂ္ဂိုလ်တွေကလဲသူတို့ကနဗီကိုသူတို့အချစ်လွန်ကဲပြီးတော့ယုံကြည်မှုလွန်ကဲပြီးတော့တန်မိုးထမှုလွန်ကဲပြီးတော့တင်စားလိုက်တာတင်စားလိုက်တာအလ္လာဟ်ရဲ့အစင်ကိုပို့လိုက်တယ်အလ္လာဟ်ရဲ့တားနေရာကိုပို့လိုက်တယ်ရှရစ်ရဲ့ဘဝကိုရောက်သွားတယ်သူတို့ရဲ့ဇင်နဂီတွေကပျက်စီးမှုတွေကိုရောက်သွားတယ်တမန်တော်ကကျွန်တော်တို့ကိုဒီဟာဒီသ်ကနေပဲတနည်းအားဖြင့်သတိပေးလိုက်တာအတင်တို့တတ်သိခံတော်တဲ့ငါကအလ္လာဟ်ရဲ့ရာဆူလ်ဖြစ်တယ်ဘယ်လိုပုံကူဖြစ်လဲအလ္လာဟ်ရဲ့တားလည်းမဟုတ်ဘူးတဲ့၃ပါးပေါင်းတပါးခူတာလည်းမဟုတ်ဘူးတဲ့အလ္လာဟ်နဲ့တွဲဖက်ပြီးတော့ဒီဒုညာကနေစားလေပတ်မှုကိုစီမံတဲ့ပုဂ္ဂိုလ်နဲ့မဟုတ်ဘူးမဟုတ်ဘူးငါဒီအလ္လာဟ်ရဲ့ဘန္နာဖြစ်တယ်ငါဒီအလ္လာဟ်ရဲ့ကျွန်ဖြစ်ဒါအလွန်အမတန်မှကြီးကျယ်တဲ့ဆွေဖတ်တမန်တော်ကဆွေဖတ်ဒီအများကြီးရှိတယ်အဲ့ဒီဆွေဖတ်ဒီတဲမှာအကြီးမားဆုံးဆွေဖတ်ကိုပြပါအမြင့်မြတ်ဆုံးဆွေဖတ်အရေးချင်းကိုပြပါဆိုအဘဒကအရေးချင်းပဲဘာကြောင့်လဲတမန်တော်ကအလ္လာဟ်ကအလွန်အမတန်မှမြင့်မားတဲ့နေမတခုပေးဘယ်နဗီကိုမှမပေးခဲ့ဘူးဖရစ်စတာကိုလည်းမပေးခဲ့ဘူးတမန်တော်တပါးလည်းကိုပေးခဲ့တမန်တော်ကအုမတ်ကိုပဲပေးခဲ့အဲ့ဒီအဘာဒတ်ဒီနမတ်အဲ့ဒီနမတ်ကိုအလ္လာဟ်ဘယ်မှာပေးတာလဲဒုနီးယားမှာမပေးဘူးအလ္လာဟ်ကအမိန့်ကြီးအများကြီးကြားခဲ့တယ်ကြားခဲ့တဲ့အမိန့်ကြီးအားလုံးကိုအလ္လာဟ်ကဟာဇတ်ဂျီဘရာအီလ်ကိုဆေးလို့တဲ့ဒုနီးယားကမြေပေါ်မှာလာပြီးတော့တမန်တော်ကအရှင်းမခါစားအမိန့်ကြီးကိုတင်ပြတယ်နမတ်ကအမိန့်ကိုတမန်တော်ဒီတိုင်းမပို့တော့ဘူးဂျီဘရာအီလ်ကိုလည်းကြားမခေါ်အလ္လာဟ်ကိုလည်းဒိုက်ရိုက်တမန်တော်မကြီးဆလ္လာလာဟူအလัยဟီဝဆလမ်ကိုမေရာဂ်ကခရီးစဉ်ကျွန်တော်တို့အားလုံးကြားမှုနေတဲ့အရာအလ္လာဟ်ရဲ့အရှိအဟိအလ္လာဟ်ဘလောက်လူလားလဲလူလားတော့အလ္လာဟ်နဲ့အနည်းဆုံးနေရာဖြစ်ကိုပေါ်ပြအလ္လာဟ်မေရာဂ်ကခရီးစဉ်နမတ်ဆိုတဲ့အဘာဒတ်ကိုအလ္လာဟ်ပေးတယ်အဲ့ဒီမှာလဲဆုဘဟာနလ္လဇီအစရာဘီအဘဒီဟီလို့တုံးတယ်အလ္လာဟ်ကငါ့ရဲ့ဘန္ဒာလို့တုံးတာအဲ့ဒါဘန္ဒာကဘန္ဒာဖြစ်ချင်းတဲ့ကြီးကျယ်တဲ့နေမှာနောက်တစ်ခုမရှိဘူးဒါကြောင့်လဲဘန္ဒာကဘန္ဒာရဲ့အရေးချင်းနဲ့ကိုင်းညီတဲ့ဘန္ဒာကဘန္ဒာပိတဝါပြီဆိုရင်ဘန္နာပိတာရဲ့ဘဝနဲ့ဒုနီယာကနေပြီးတော့တွားလိုက်ပြီးအာခဲကဲခီးရောက်ပြီးဆိုအလ္လာဟ်ကဘလို့ခေါ်မှာလေလားတို့ကျွန်တော်ဆူရာဖာဂျယ်မှာပါဖာဂျယ်ခူလီဖီအီဘာဒီအလ္လာဟ်ကပြောနေတာအလ္လာဟ်ကအမင်းကြီးဖာဂျယ်ခူလီအတင်းတို့အားလုံးဝင်ရောက်ကြတယ်ဘယ်လိုလဲဖီအီဘာဒီငါကဘန္ဒာရဲ့စင်းထဲမှာဘန္ဒာအပြစ်ဝင်ရောက်ကြအလ္လာဟ်ကိုယ်တိုင်ကကျွန်တော်တို့ကိုတောင်းဆိုတယ်အလ္လာဟ်ကကျွန်တော်တို့ကိုတက်စကေလုံးနေတယ်ဘာလို့လဲအတင်းတို့ငါကဘန္နာပိတာလိုက်ဖာဂျယ်ခူလီဖီအီဘာဒီလူသားကအလ္လာဟ်ရဲ့ဘန္နာဖြစ်သွားပြီလားစိတ်ချလိုက်တော့အဲ့လူဝါဇူကူလီဂျန္နတ်ဒီကလာတော့ငါကဂျန္နတ်အတင်းတို့ဝင်ရောက်တော့ဆိုတာလာမှာဂျန္နတ်လူချင်းစီကံချက်ဒီအလ္လာဟ်ရဲ့ဘန္နာဖြစ်ကအလ္လာဟ်ရဲ့ဘန္နာမဖြစ်ဘူးကျွန်တော်ကနတ်ရဲ့ဘန္နာဖြစ်နေတယ်ကျွန်တော်စိတ်အလိုချက်ကျွန်တော်ကဇင်ဒဂီငွေးမြူနေတယ်ဆိုကျွန်တော်အလ္လာဟ်ရဲ့ဘန္နာမဖြစ်ဘူးကျွန်တော်ကနတ်ရဲ့ဂူလာကျွန်ဖြစ်နေတယ်ကျွန်တော်အလ္လာဟ်မရနိုင်ဘူးကျွန်တော်အလ္လာဟ်မရနိုင်ဘူးဆိုအလ္လာဟ်ရဲ့ကျင့်တဲ့တမှုကိုထုတ်ဖော်ပြတာတဲ့ဂျန္နတ်ကျွန်တော်မရနိုင်ဘူးပဝင်းကျင်ကကျင်နန်းနေတဲ့မှုကိုကျွန်တော်ကရှာတယ်ပဝင်းကျင်ကကိုလာမယ်ပဝင်းကျင်ကကျွံမယ်အလတ်ကကျွံမဖြစ်ဘူးဒီလုံးလုံးလိုက်လို့ရှိရင်ငါကမိဘစိတ်ဆိုးရမယ်အလတ်ကအမိန့်နဲ့ဆန့်ကျင်တယ်အလတ်ကအမိန့်ကဒီလုံးလုံးကျွန်တော်ကမိဘကဒီလုံးလုံးတာမကြိုက်ဘူးဒါမှကျွန်တော်ကမိတ်ဆွေတင်ကဟာတွေကကျွန်တော်နဲ့ကွဲဖက်ပေါင်းဖက်နေတဲ့ပုံကူတွေကဒီလုံးလုံးလိုက်မယ်အလတ်ကအမိန့်တမန်တော်ကလမ်းစဉ်ကဒီလမ်းစဉ်ရှိတယ်အဲ့ဒါကိုငါလုံးလိုက်ငါကအတိုင်းဝိုင်းကစိတ်ဆိုးရမယ်နာမအမြင်မကြည့်ဘူးဖြစ်သွားမလားဆိုတော့စိုးရင်စိမ့်နဲ့ကျွန်တော်ကမလုပ်ဘူးဆိုတော့ကျွန်တော်ဒီပတ်ဝန်းကျင်ကကျွံမယ်ဟာဇာအဘူတာလစ်ကူတီတမန်တော်နဗူဝတ်ရဲ့ချိုးပန်းမှုလုပ်တယ်တမန်တော်ဒီနဲ့ပတ်သက်ပြီးတော့ချိုးပန်းတဲ့ကာဖီမူရှရစ်တွေဘပောင်းဆောင်ကနေဒုက္ခပြီးတာဒုက္ခပြီးတာအဲ့တော့ဟာဇာအဘူတာလစ်ရှိနေတဲ့အချိန်မှာတော့အဟံတာဖြစ်တယ်ဒီကြည်ဒီ6ခုနှစ်လောက်ထိ
နဗီကိုကုနဲ့လောက်တိကအဇတ်အဘူတော်လိဖြစ်နေတယ်နည်းနည်းအရှိန်နဲ့အဟံဒါဖြစ်ဒါကြောင့်လေအရပ်မှာအရှိန်ဝါရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်တမန်တော်နဲ့အီမန်ရှင်တွေဘောမှာဇူလုံနောက်လုပ်တယ်ဒါမဲ့အရေးသိမ်းပြီမလုပ်ရဟဇတ်အဘူတော်လိဝဖတ်ပြည့်ကံဒီအချိန်မှာတမန်တော်ရောက်လာတယ်ဟဇတ်အဘူတော်လိကိုတမန်တော် တင်ပြနေတယ်အမင်းရှိနေတယ်ဒီဘောမှာအီမာန်ဘောမှာအစ္စလာမ်ဘောမှာနဗီဘောမှာအများကြီးပေးဆက်ခဲ့တယ်အများကြီးကူညီခဲ့တာဘာမှမရှိတာလဲအီမာန်ပဲမရှိတာအဲ့တော့မိမိရဲ့ဦးကြီးတော်ဖြစ်တယ်ဦးကြီးတော်ဆိုတော့လူတိုင်းကကိုယ့်ကကိုယ်နဲ့ပတ်သက်တဲ့မိသားစုကိုခဏထားလိုက်လူနှစ်ယောက်ရှင်လာမှာဒဇိမ့်နဲ့ကိုယ့်ကတကယ်ချင်းအပေါင်းအသင်းနဲ့ရှင်လာပြီဆိုရင်ဘလို့ဦးစားပြီးတကယ်ချင်းဦး
သေးတယ်ကလီမာဖတ်လိုက်လို့အီမန်ယူလိုက်ရင်ဟဇရတ်အဘူတာလစ်ဒုနီယာမှာလည်းအောင်မြင်တဲ့သူဖြစ်သွားမှာအာခီရတ်မှာလည်းအောင်မြင်သူဖြစ်သွားမှာအလ္လာဟ်ရဲ့ကျွန်ပြည်သားတဲ့သူဖြစ်သွားမှာဒါပဲပတ်ဝန်းကျင်ကဘေးမှာကပြန်ပြောနေတဲ့အဘူဂျာဟ်တို့အဲ့လိုပဲကူဖာရ်ကခေါင်းဆောင်နေကာဖစ်ခေါင်းဆောင်နေကပြောတယ်အဘူတာလစ်ဖြစ်အတင်ကတေဂန်နီမှာမုဟမ္မဒ်ရဲ့ဇာကိုနားထောင်ပြီးတော့ဒုနီယာကလည်းတွောတော့မှလားအတင်ကဘိုးဘေးလက်ခံခဲ့တဲ့တာနာကိုစွန့်တော့မှလားအဲ့တော့တစ်ဖက်ကနဗီကဒါဝတ်နောက်တစ်ဖက်ကရှိုက်တန်ကဒါဝတ်ရှယာတွင်းကဒါဝတ်ပဲဒီဒါဝတ်နှစ်ခုကိုရှင်လာတဲ့အခါကိုကဆုံးဖြတ်ရအောင်အဲ့ဒီဆုံးဖြတ်နိုင်မှုကလည်းအလ္လာဟ်တောဖစ်ပေးဖို့မှရအောင်ပါဟဇရတ်အဘူတာလစ်အမှန်ပါလေတိတယ်အမှားပါလေတိတယ်အမှန်တရားဒီကမန်တော်ကဒါဝတ်တိတယ်မာယုံနေတဲ့အရာတွေဘုတ်ရှိရိရုပ်ထုတွေကိုကိုးကွယ်ခြင်းဒီဒါမာယုံနေဆိုတာတိတယ်ဒါလည်းအတိရှိအောင်လည်းမရဘူးတိပြီးရှိရရှိဖို့တော့ကလည်းအလ္လာဟ်တောဖစ်ပေးအောင်ပါအဲ့တောဖစ်ကိုကတောင်းအောင်ကိုကလည်းတောင်းတယ်ဆိုရင်အလ္လာဟ်ကပေးမှာကိုကမတောင်းဘူးဆိုရင်အလ္လာဟ်ပေးမှာမဟုတ်အဲ့တော့ဟာဇာအဘူတာလည်းအဲ့ဒီအချိန်မှာလုပ်ခဲ့လေငင်းဆန်ခဲ့အဲ့တော့ဘလူးကဲကျွံဖြစ်သွားလဲသူကဲနတ်စ်ကဲကျွံဖြစ်သွားတယ်ရှိုင်တန်ကဲကျွံဖြစ်သွားတယ်အလ္လာဟ်ကဲကျွံမဖြစ်နိုင်ဘူးزندگی ဒီကုလုံးနုစရတ်ပြေးခဲ့တာဒီအပေါ်မှာကောနဗီပေါ်မှာကောနဗီကဒါဝတ်ပေါ်မှာကောဘဘောင်းဆောင်ကနေနုစရတ်ပြေးခဲ့တယ်ကုညီခဲ့တယ်ပံ့ပိုးခဲ့တယ်ထောက်ပံ့ခဲ့တာမှန်တယ်ဒါပေမဲ့ဘာမရှိဘူးလဲအီမန်မရဘူးဦးလက်ဒုနီယာမှာရောအာခီရတ်မှာကိုဆုံးရှုံးအဇာဘကရောရမှာနဲတာနဲ့များတာဒါပဲကွာဝါအများနဲ့အများနဲ့တော့ဆုံးရှုံးတဲ့သူဖြစ်သွားတယ်ဒါပေမဲ့တမန်တော်ကဦးကြီးတော့ဖြစ်တော့အလကလည်းနဗီကိုချစ်တော့နဗီကဦးလေးကိုလည်းအလကတန်ဖိုးထားမှာဘာကြောင့်လဲငါကနဗီစိတ်ကြည့်ကြည့်ပါမယ်တမန်တော်အလ္လာဟ်ကိုမလိုလားဘူးအလ္လာဟ်ကတမန်တော်ကိုနှစ်တိုက်တဲ့အနေနဲ့ဂျဟန္နမ်ကြီးကူဖာကာဖီမုရှရိကတွေကိုပေးမဲ့အဇာဘ်တွေအများကြီးတမန်တော်ကိုအလ္လာဟ်အတိပေးတာအဲ့ဒီတိုင်းငါအတိငါအဒါမကတ်ဘူးတဲ့တမန်တော်စိတ်တက်တာရမှုရောက်ဒီလောက်တော့အဇာဘ်ပေးမယ်ဂျဟန္နမ်ဤမာတော့ပါဂျဟန္နမ်တော့မှာတေးကြတယ်အလ္လာဟ်ကဆုံးပြတ်ချက်မပြောင်းဘူးအဲ့တော့ကျွန်တော်တို့ကလည်းအမှန်ကိုတိပြီးအမှန်ရှိဖို့အတွက်ကြိုးစားရအမှန်ရှိဖို့ကအလ္လာဟ်ထံကနေတောဖစ်တောင်းရတယ်အလ္လာဟ်ထံကနေမတောင်းဘူးဆိုရင်တိယုံနဲ့ကျွန်တော်ဘာမှမဖြစ်ကျွန်တော်တိတဲ့ဒီယာဒီဂုဏအေးကပြီးတာဒီယာဒီရှိရစ်ဖြစ်တဲ့ဒါဒီတောဟီဒ်ဖြစ်တဲ့ဒါဒီရှိရစ်ဖြစ်တဲ့ဒါဒီဂျန္နတ်ကြောင်းမဲ့အမလ်တိတယ်ကျွန်တော်တိပြီးတော့ဂျန္နတ်ကြောင်းမဲ့အမလ်မလို့ရင်ကျွန်တော်ဂျန္နတ်မရဘူးဂျဟန္နမ်ကြောင်းမဲ့အမလ်ကိုကျွန်တော်တိတယ်အဲ့ဒါကိုမဆုံးတော့ဘူးဆိုရင်ကျွန်တော်ကတိချင်းကကျွန်တော်ကိုဒုနီယာမှာလည်းအောင်မြင်မှုပေးနိုင်အောင်အာခရတ်မှာလည်းအောင်မြင်မှုပေးလို့ဘယ်အချိန်တိလဲကျွန်တော်ကလက်တွေ့ကြတဲ့ဇင်နဂီမှာလက်တွေ့ကြတဲ့အမလ်ရောက်လာတာအဲ့တော့ကျွန်တော်တို့ကအတွင်းထဲမှာအမန်ကိုတိပြီးအမန်တရားကိုတိပြီးဘယ်ရာကတော့လှုပ်တဲ့အရာဘယ်အရာကတော့မလှုပ်တဲ့အရာဘယ်အရာကတော့ရှောင်တဲ့အရာဘယ်အရာကတော့မိမိကဇင်နဂီမှာရှိတဲ့အရာတိပြီးဆိုရင်ကျွန်တော်ကရှိဖို့အတွက်ကြိုးစားရအဲ့ဒီတော့ကျွန်တော်အလ္လာဟ်ခါမှာဒူအာလို့ကမရအလ္လာဟ်ကျွန်တော်ကိုအလ္လာဟ်တောဖစ်ပေးပါပြီးအလ္လာဟ်ကျွန်တော်ကိုတောဖစ်ပေးလို့ကျွန်တော်လုံနိုင်ပြီနဲ့အလ္လာဟ်ကဘုလုံးပါညောင်များစွာသောပုဂ္ဂိုလ်တွေရှိတယ်ဒီင်ကလုံးတွေအများကြီးလုံးသွားတယ်လုံးသွားတယ်အဘာဒတ်တွေအများကြီးလုံးသွားတယ်ဆဝဒကာတွေလည်းအများကြီးလုံးသွားတယ်အများကြီးရတယ်သူလုပ်ခဲ့ဒါမဲ့အလ္လာဟ်ကဘုလုံးမလို့ဂျဟန္နမ်သွားမှာဟာဒီသ်တော်မှာပုဂ္ဂိုလ်တုံးယောင်နဲ့ပတ်သက်ပြီးတော့ရှိတယ်ဒါရှိတာတယောက်ကမူဂျာဟစ်တူကဲဇင်နဂီကိုဂျီဟာဒ်ထဲမှာပေးပြီးနောက်ဆုံးအသက်ပေးပြီးဇင်နဂီကိုလိုက်တာကယာမတ်နေ့အလ္လာဟ်အဲ့ဒီပုဂ္ဂိုလ်ကိုခေါ်မယ်တဲ့အဲ့ဒီမူဂျာဟစ်ကိုပြောမယ်အဲ့ဒီရှဟီဒီကိုပြောမယ်အသင်ငါအလ္လာဟ်တော့ဘာတွေလုပ်ခဲ့ရာအလ္လာဟ်ကျွန်တော်ဘာတွေလုပ်ခဲ့တယ်ဘလို့ဂျီဟာဒ်မှာပါဝင်ခဲ့တာဘလို့ရွရွချုံချုံတိုက်ခဲ့တာနောက်ဆုံးကျွန်တော်ကအသက်ကိုအလ္လာဟ်လမ်းမှာပေးလိုက်အလ္လာဟ်ပြောလိမ့်မယ်မင်းကကဇာဗ်မင်းကလူလေးနေမင်းငါအလာတော့လောက်ခဲ့တာမဟုတ်ဘူးဒုနယာမှာအတင်လောက်ခဲ့တာကအလွန်အင်မတန်မှရဲစွမ်းတတိရှိတဲ့အာဇာနည်ကြီးဆိုပြီးအခေါ်ခံမှုလုပ်ခဲ့တာအတင်ကိုဒုနယာမှာလူတွေကသရောကိုရွရွချွံချွံတိုက်ပွဲမှာပါဝင်ခဲ့တယ်မူဂျာဟစ်ပဲအာဇာနည်ကြီးပဲဆိုပြီးခေါ်ခဲ့ပြီးအတင်လိုချင်တဲ့အရာကအလာဒုနယာမှာပြီးပြီးသွားပြီအခုဂျဟန္နမ်တော့အဲ့ဒီပုဂ္ဂိုလ်ကိုလည်းဂျဟန္နမ်ပဲသူကရှဟာဒတ်ပြခြင်းကိုလည်းအလာလက်မခံဘူးသူကဇင်ဒဂီကိုမော့ရောက်တဲ့အချိန်ဂျဟတ်မှာအချိန်ပြေးလိုက်တာအလာလက်မခံဘူး
အဲ့ဒီတိုင်းမှာစွတ်တကာပေးတဲ့လူတွေရှိတယ်။အာလင်းနေရှိမဲ့တမန်တော်ကနမူနာ၃ခုပြောလိုက်တာ။ကျန်တဲ့နေရာတွေအားလုံးကိုအဲ့၃ခုကိုမှရှင်းစံချိန်တင်ပြီးကြည့်လိုက်အားလုံးအပြေထောက်အောင်။ဒီနေ့ကျွန်တော်တပ်လိကလုပ်တယ်လုပ်တယ်လုပ်တယ်ကျွန်တော်ကဇင်နဂီတပ်လိကလုပ်ပြီးတော့ကျွန်တော်ကမော်တီတပ်လိကလုပ်သွားလိုက်ပါစေအောင်။ကျွန်တော်ကအခလာ့မပါဘူးတော်တော်ကြီးကျယ်တဲ့ဒါအကြီးပဲ။တော်တော်ကြီးကျယ်တဲ့ကူရ်ဘာနီပေးခဲ့တဲ့ပုဂ္ဂိုလ်တော်တော်ကိုမေဟနတ်လုပ်ခဲ့တဲ့ပုဂ္ဂိုလ်တကယ့်ဖကီရ်မန်အမတ်ကတော့ကရှိတဲ့ပုံကူဆိုပြီးတော့အတင်စားခံမှုတော့အပြောခံမှုတော့ကျွန်တော်တပ်လိကလုပ်ခဲ့တယ်။အဲ့ဒီနဲ့လို့ကျွန်တော်ဇင်ဒဂီကုံသွားလို့အလ္လာမလုပ်ပါစေနဲ့။ကျာမတ်နဲ့အလ္လာရှိရောက်တဲ့အခါကျရင်အလ္လာကမေးမှာ။တယောက်ချင်းကိုမေးမှာ။ဒါတုစအလွန်နာယောမအီဇင်အနင်နိုင်။တော်ရာဗီလာကုရ်အန်အလ္လာပြတဲ့နေမတခုတိုင်းနဲ့ပတ်သက်ပြီးမေးမှာ။အလ္လာပေးလာတဲ့အရာတိုင်းနဲ့ပတ်သက်ပြီးမေးမှာ။အဲ့တော့အလ္လာကမေးမယ်။အတင်ပါလုပ်ခဲ့။ကျွန်တော်ကပြောမယ်ယာအလ္လာကျွန်တော်ဒုနီးယားမှာကျွန်တော်ကုရ်အန်အာယတ်တွေဖတ်ပြီးတော့ဟာဒီသ်တွေဖတ်ပြီးတော့တာနာအကြောင်းအရာတွေကိုလူတွေကိုတင်ပြတဲ့အလုပ်ကိုကျွန်တော်လုပ်ခဲ့ပါတယ်။ကြာမတ်နေ့အလာကပြောမယ်အတင်လုပ်ခဲ့တဲ့အလုပ်ကငါလာတော့လုပ်ခဲ့တာမဟုတ်တော်တော်တရားဟောကောင်းတဲ့သူတော်တော်ပဲဒီင်္ဂလုံးလုပ်တဲ့သူတော်တော်ပဲစာပြအစာတင်ပြကောင်းတဲ့သူတော်တော်ပဲတပ်လိပေါ်မှာအထင်ပေးတဲ့သူဆိုတော့ဒီလိုခေါင်းစဉ်တွေပေါ်မှာအတင်အလုပ်လုပ်ခဲ့တာအဲ့လိုအခေါ်ခံရုပ်လုပ်ခဲ့တာအဲ့ဒီအရာတွေအားလုံးကဒုနီးယားမှာအတင်ရသွားခဲ့ပြီးအခုဂျဟန္နမ်သွားဆိုရင်ကျွန်တော်ကဒုနီးယားမှာလည်းဆုံးရှုံးအာခိရတ်မှာလည်းဆုံးဟိုမှာရှုံးမဲ့ရှုံးကတော့အဖတ်ဆယ်လို့မရတဲ့အရှုံးပြအဲ့ဒီအချိန်မြောက်ကရင်ကျွန်တော်ဘာလို့ကမလဲကျွန်တော်ကနီယက်ကိုလည်းကျွန်တော်ပြင်ကမှာကျွန်တော်ကလုံးရက်ဒီအားလုံးကလည်းကုရ်အာန်ဟာဒီသ်တိုင်းပြကမှာအလ္လာဟ်ထာမှာကျွန်တော်ဒူအာလည်းလုပ်နေရမှာယာအလ္လာဟ်ကျွန်တော်လုံးတော့လုံးနေတယ်ကျွန်တော်တက်လို့လုံးနေတာမဟုတ်ဘူးကျွန်တော်အရေးရှိရှိလို့လုံးနေတာမဟုတ်ကျွန်တော်လုံးနိုင်လို့လုံးနေတာမဟုတ်ကျွန်တော်မှာကျမ်းမာရေးရှိလို့ကျွန်တော်လုံးနိုင်တာမဟုတ်ကျွန်တော်မှာငွေကြေးရှိလို့ကျွန်တော်လုံးနိုင်တာမဟုတ်ကျွန်တော်မှာအချိန်ထုတ်ဖို့တော့အားလည်းလို့ကျွန်တော်လုံးနိုင်ခဲ့တာမဟုတ်ကျွန်တော်လုံးနိုင်တဲ့အလုပ်ရဲ့အားလုံးဒီအလ္လာဟ်ရဲ့တောဖိကဆွာပေးမှုကြောင့်ပဲဖြစ်ခဲ့တာအလ္လာဟ်တောဖိကလုံးဖို့တော့လက်အခွင့်အရေးတော်ပေးပြီးပါပဲယာနောက်နည်းနည်းလေးထပ်ပြီးလက်ခံတဲ့အလုပ်လေးပါအလ္လာဟ်လုပ်ပြီးအလ္လာဟ်ထာမှာခလေးတယောက်လို့ကျွန်တော်တို့ကတောင်းတော့ပြီးတော့ကျွန်တော်တို့ရဲ့ဘဝကိုကွန်အောင်အဲ့တော့အဇအမစ်ဆပ်ဂျီကစကားကတရိယာကျွန်တော်တို့ကအရှိကပုဂ္ဂိုလ်တွေပြောပြတာကျွန်တော်တိတိခလေးပဲရှိသေးတယ်တော့ဒီင်္ဂလုံးကိုတဲ့ကြောက်ကြောက်ပြီးတော့လုံးတဲ့လုံးလုံးရင်းနဲ့ကြောက်ကြောက်ကြောက်ပြီးတော့အလတ်ထာမှာဒွာလဲလုံးတယ်ဒီအလုပ်ကကျွန်တော်တို့လုပ်ကအာဒီအလုပ်ကတော်တော်ကြီးကျယ်တဲ့အလုပ်တစ်ချက်မှာဝိုင်းအန်ဒီရရှိတယ်ဆိုပြီးကျွန်တော်ကမလုပ်ဘဲနဲ့ကြောက်ပြီးထိုင်လိုက်ရင်လည်းအရှင်းမရောက်ကြောက်ပြီးတော့လုပ်တယ်လုပ်ပြီးတော့လည်းကြောက်ပြီးတော့လုပ်တယ်ကွာငါဘယ်လိုလုပ်လဲဘယ်လိုလုပ်လဲအလိုက်အကျောက်ပြပြန်ပြောက်သွားရင်လည်းကျွန်တော်ကမက်ဆပ်ပြောက်တဲ့လူဖြစ်သွားမယ်ပန်းနိုင်ပြောက်တဲ့လူဖြစ်သွားမယ်ပန်းနိုင်ပြောက်ပြီးဆိုရင်ကျွန်တော်ဒုနီးယာမှာလည်းဆုံးရှုံးမှာအာခိရတ်မှာလည်းဆုံးရှုံးမှာအခုနပြောနေတာအလ္လာဟ်ရဲ့ဘန္နာရဲ့အတွင်းအစ္စလာမ်ရဲ့အတွင်းရဲ့ကိုအတင်းလို့အားလုံးပြည့်ပြည့်ဝဝဝင်ရောက်ကြခုနပြောတဲ့ဟာဒီသ်မှာတမန်တော်ကအမိန့်ရှိတယ်အဘဒူဟူအဲ့တော့ကျွန်တော်တို့ကလည်းအလ္လာဟ်ရဲ့ကျွန်ပီတာဖို့တော့ကျွန်တော်တို့မှာအရေးရှိတယ်တမန်တော်ကအလ္လာဟ်ရဲ့ရဆူလ်ဖြစ်တာကိုကျွန်တော်တို့တတ်သိခါမှာဒါအီမန်ရဲ့အဓိကကျတဲ့ဂန္ဓာတွေကဂန္ဓာကြီးတစ်ခုဒုတိယတစ်ခုကဝါယကာမစ်ဆလာနမာဇ်ဆလာတ်စောင့်တည်ခြင်းနမာဇ်ငါးချိန်အလ္လာဟ်ကျွန်တော်တို့ကိုတတ်မှတ်ပေးတာလေအဲ့ဒီနမာဇ်ငါးချိန်ကိုကျွန်တော်ကစောစောမြင်းမြင်းနဲ့စောင့်တည်နမာဇ်ပေါင်းအချိန်90ဖတ်တဲ့ဆောင်းပါဗျာဒီချိန်မှာ10စာကျွန်တော်တို့ကအားလုံးကြားဘူးလေအရာပဲနမတ်ဆက်အချိန်90ကနေ5ချိန်ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကဖရတ်နမတ်5ချိန်ကျွန်တော်တို့ဟောဖို့အရေးကြီးတယ်ကျွန်တော်တို့ကနမတ်မဖတ်ဘူးဆိုရင်ကျွန်တော်တို့ပြန်စင်းစားနမတ်မဖတ်ဘူးဆိုငါရှိုက်တန်ထတ်တော်ဆိုးတယ်ရှိုက်တန်ကစိုက်ကြတဲ့ချိန်ကိုပဲညင်းလိုက်တာအကုန်သူတိလာတိတဲ့အကုန်နားလဲလာသူနားလဲအလတ်ကဲအလာနဲ့ပတ်သက်တဲ့မာရီဖတ်တဲ့သူ့မှာရှိတယ်အီလင်နဲ့သူ့မှာရှိတယ်အကုန်ရှိတယ်သူ့မှာဒါမှသူတစ်ခုပဲညင်းလိုက်တာဟဇာအာဒမ်ကိုအလတ်ကဲအမိန့်နဲ့စိုက်တာလောက်ခိုင်းနေတာအဲ့ဟဇာအကရိယာဘိကမဟဇာအသမုစဂျီဒာလုံးနေတာမဟုတ်အလ္လာဟ်ကအမင်းကိုစဂျီဒာလုံးနေအဲ့သူအုံးလောက်ကိုရှည်တန်းတင်လိုက်တယ်တင်ပြီးသူအမျိုးမျိုးပုံစံနဲ့တွေးလိုက်နောက်ဆုံးဘာဖြစ်သွားလဲသူပျက်စီးသွားတယ်ဘာဝင်နေလိုက်တာလဲစဂျီဒာတစ်ချိန်ကိုညင်းလိုက်ကျွန်တော်တို့နမတ်ဥမာဖာဂျာမဖတ်ဘူးဆိုရင်စဂျီဒာ၄ချိန်ကိုကျွန်တော်စွန့်လိုက်ညင်းလိုက်တာတော့မဟုတ်သူကညင်းလိုက်တာကျွန်တော်တို့ကစွန့်လိုက်အဲ့လောက်တော့ကွာညင်းတာလည်းစွန့်တာဒါပဲကွာဇောဟ်နမတ်ကျွန်တော်မဖတ်ဘူးဆိုရင်စဂျီဒာပေါင်း၈ချိန်ကိုကျွန်တော်ညင်းလိုက်တယ်အဲ့ဒါတော့ကျွန်တော်ကတစ်ခါတစ်ခါကြားလို့ရှိရင်နမတ်တကြိမ်ပဲဖတ်တယ်ဆိုတဲ့ပုံကူတွေရှိကျွန်တော်ဒီနေ့နမတ်တကြိမ်မှမရလိုက်ဘူးဆိုပြီးတော့လူတွေအရှင်းမှာသင်ပြောနေတဲ့လူတွေရှိတယ်အမှန်တကယ်မှာနမတ်လွတ်သွားတဲ့အကြောင်းလူတွေအရှင်းမှာပြောပြတဲ့အကြောင်းကိုမရှိအဲ့ဒီအချိန်မှာရလာရတယ်လင်းရင်လင်းလိုက်ဒါကြောင့်လေဆိုဟိုကရှာကြည့်ပြီးတော့မှဒါအလ္လာဟ်နဲ့ကိုယ်နဲ့ရှင်းလိုက်လို့ရတဲ့ပြဿနာတွေကိုယ့်ကအဖြစ်တွေလူတွေအရှင်းမှာထုတ်ဖော်ပြတာပြီးကိုယ့်ကိုတိတ်ခါကြအောင်မလုပ်ပါဘူးအဲ့တော့နမတ်ကိုကျွန်တော်တို့ကစွန့်ရင်ကျွန်တော်တို့ဘဝပြတ်နမတ်ပိုင်းရင်ဘဝမမယ်နမတ်ပြတ်ရင်ဘဝပြတ်ရှင်းရှင်းအဲ့နမတ်ကလည်းနမတ်ဖြစ်ကမယ်ကျွန်တော်နမတ်ဖတ်နေတယ်ကြာမနေကြရင်တချို့တော့ပုံကိုယ်တွေကနမတ်ကိုအဝိစ္စုပ်ပေါ်မှာလူတွေကမျက်နှာကိုပေါက်နေတယ်အဲ့လိုနမတ်မျိုးဖတ်သွားရင်တော့ကျွန်တော်ကဘဝရှုံးတယ်နမတ်မှမို့တော့အရင်လူတွေစိုင်းမောနာရှာဟာကီမုဟမ္မဒ်အခ်တာဆာဗရာဟ်မတ်လာလေးကဖြစ်စဉ်တစ်ခုတင်ပြတယ်အရင်ကအရေးကြီးဘူး
ကျွန်တော်ကလည်းဘယံလို့တော့ပုံကူတယောက်ကအသက်60 90လို့အသက်ရွယ်ကြီးတဲ့ပုံကူတယောက်ကကျွန်တော်ကိုမေးတယ်မေးတဲ့ပုံမှာပြောပြနမဆက်ပတ်သက်ပြီးတော့မေးတယ်သူကဖတ်ပုံကမားနေတယ်အဲ့တော့တင်ပြလို့ကျွန်တော်ဇင်နဂီတစ်ခုလုံးနဲ့ဒီပုံစံနမဆက်ပတ်လာတယ်အဲ့တော့သူဣလိမြားတဲ့အချိန်ကဘယ်အချိန်လဲသူကဇင်နဂီကနောက်ဆုံးအချိန်မှာနမဆက်နဲ့ပတ်သက်တဲ့မဆလာကဣလိမြားမယခင်ကဖတ်ခဲ့တဲ့နမဆက်စီအားလုံးဘာလို့ပတ်တယ်အလကားပြပါအဲ့တော့ကျွန်တော်နမဆက်မှန်ဖို့အတွက်ကျွန်တော်မှာဣလိမရှိတာဣလိမကဘာလို့ယူရမလဲတာနာပညာရှင်တွေရှိတယ်တာနာပညာရှင်တွေနားကိုချင်းကပ်ပြီးတော့နမဆိုတဲ့ ibadat ကလည်းတင်ပြီးတော့ဖတ်ကြတာကုရ်အန်တင်ယူပြီးတော့ဖတ်ကြတာဇကာတ်ဇကာတ်ကမစားရင်တင်ယူပြီးတော့မှအမလ်လုပ်ကြတာတဘလစ်လုပ်မယ်တဘလစ်ကိုတင်ယူရတဲ့အာလိမ်ရှိမှတင်ယူပြီးတော့မှတဘလစ်ကလည်းလုပ်ကြကိုတဘောကိုစာလာဆိုရင်အားလုံးကကမောက်ကမဖြစ်မှကျွန်တော်တို့အတွက်ပေးလိုက်ရတဲ့အချိန်ကပေးလိုက်ရတာပဲရှိမှဘာမှပြန်ရလိုက်မှာမဟုတ်ဘူးဘမစကားမှကြည့်ရမှာပလိုင်းပေါင်းနဲ့ဖားကောက်ဖားတွေကောက်ကောက်ပြီးတော့ခဲ့တယ်ကြောင်းမယ်ဒါမှမဟုတ်ကြော်ဆားမယ်ချက်ဆားမယ်ဒါဖားဆားလိုက်လို့တော့ဒီဘက်ကထင်းနေတာပဲသူရှိတယ်အောက်မှာပေါင်နေတော့ထဲလိုက်တဲ့အရာတွေအားလုံးကဟုတ်ပါကျွန်တော်တို့အကျိုးမရှိဘူးကျွန်တော်တို့အကျိုးရှိတယ်ဆိုရင်အကျိုးရှိခြင်းနဲ့ကျွန်တော်တို့ကအမလကခီရောက်တဲ့အမလဖြစ်ခြင်းနဲ့ဆိုများဖို့မလို့နည်းရင်လည်းနည်းပါစေမမှန်ကန်ကန်နဲ့ကျွန်တော်ကလို့တမန်တော်ကအဒီစ်မှာရှိတယ်အဟဘ်ဘူလ်အာမာလ်အီလာလာဟီအဒဝမူဟာဝအင်ကလ္လာအလောရှိမဲ့အနစ်တဆုံးသောအမလကအချက်နဲ့ချက်ပါစောစောမြဲမြဲလုပ်တဲ့အမလဖြစ်ကမယ်လေနည်းရင်နည်းပါစေနည်းတာပြဿနာမဟုတ်များပြီးတော့မမှန်ဘူးဆိုရင်အကျိုးမရှိဘူးညာအများကြီးတော့လုပ်လိုက်တယ်ကျွန်တော်မှဆွဲမြမှုမရှိဘူးအဲ့ဒါလည်းအကျိုးမရှိဘူးအကျိုးရောက်အဲ့လူတယောက်ကဆွဲဆွဲမြမြနဲ့နည်းနည်းပဲပြင်နေပါစေနိုင်တယ်လို့ပဲလူလုပ်သွားတယ်ဆွဲဆွဲမြမြနဲ့လုပ်သွားအဲ့ဒီအမလ်ကိုတမန်တော်ကပြောနေအလ္လာဟ်နစ်တတ်တယ်အဲ့ဒီဟာဒီသ်ကနေမှဗာတိရလဲဘယ်အမလ်ကိုအလ္လာဟ်ကနစ်တတ်လဲအလိုလျောဘာပါဝါလဲအဲ့ဒီအမလ်လုပ်တဲ့သူကိုလည်းအလ္လာဟ်နစ်တတ်မယ်ဆိုတာပါဝါအလ္လာဟ်ကအချစ်ရမယ်ဆိုတာပါတော့အဲ့တော့ကျွန်တော်တို့ကဒီန်ကိုတင်ယူကြမယ်နမတ်တင်ယူပြီးတော့ကျွန်တော်ကနမတ်ကိုစောင့်တည်ပြီးတော့တွားမယ်ဆိုလို့ရှိရင်ကျွန်တော်ကဘောကအေးကြမယ်ကျွန်တော်ကဘောကတာရမယ်နမတ်ကိုစောင့်တည်ခြင်းနဲ့ကျွန်တော်ကဘောကိုတည်ဆောက်နေတာနမတ်ကိုဖြစ်တယ်လို့ဖတ်နေခြင်းနဲ့ကျွန်တော်ကဘောကိုဖြစ်တယ်လို့လုပ်နေတာနမတ်ကဖတ်ကြတဲ့အရာမဟုတ်နမတ်ကစောင့်တည်ရတဲ့အရာအိမ်တစ်ခုစောင့်တယ်ဆိုလို့ရှိရင်အုတ်ခဲကအုတ်ခဲနေရမှာထားရတယ်သူပုံစံရှိတယ်အဲ့ပေါ်မှာအင်္ဂလိပ်ထည့်ရတယ်ရေထည့်ရတယ်ရေကြီးထည့်ရတယ်ဗီလာမီထည့်ရတော့အမုံတစ်ချို့ရှိတယ်အဲ့ထည့်ရတယ်အစင်းတစ်စင်းတစ်စင်းစင်းနဲ့လောက်သွားမှခိုင်ခန့်တဲ့အိမ်ဖြစ်တာအဲ့တိုင်းမှာကျွန်တော်တို့ကနမတ်မှာဝါဂျီအချက်ရှိတယ်ဆွန်နတ်ရှိတယ်မုစတဟပ်ရှိတယ်မူဘာအချက်ရှိတယ်ဖရန့်အချက်တွေရှိအဲ့ဒီအချက်တွေနဲ့အစင်းနဲ့အစင်းနဲ့ကျွန်တော်ကနမတ်ကိုဖတ်သွားရင်လာပါတင်းနေတဲ့နမတ်ရှိဒီဘက်ကနမတ်ကဘယ်လိုလာပါတင်းနေတဲ့ဘဝပုံစံမျိုးနဲ့ပြစ်လာမယ်ကျွန်တော်ကဒီဘက်ကဇင်နဂီကအလောက်လာပါနမတ်ကိုကျွန်တော်ကခရစ်လိုတည်ဆောက်လိုက်ရင်ကျွန်တော်ကဘဝကိုခရစ်လိုလုပ်လိုက်တာအတူတူအဲ့တော့နမတ်ကိုကျွန်တော်တို့ကမှန်ကန်တဲ့ပုံစံအကောင်းဆုံးပုံစံဒီစားဖို့အတွက်မှန်ကန်တဲ့ပညာရှင်နားတဲ့တကြောတဲ့ပညာရှင်တွေမှာတင်ယူပြီးတော့ကျွန်တော်တို့ကနမတ်ကိုစောက်ကြည့်အဒုတိယအချက်ဝိတာအစ်ဇကာဇကာတာဝန်ထိုက်ပြီးဇကာဖရဇ်ဖြစ်တဲ့အလုံးလက်ခံတာဝန်မထိုက်လို့မပေးတာတကယ်ဖရဇ်ဖြစ်တဲ့အစ္စလာမဇကာဒီခန္ဓာတစ်ခုဖြစ်တဲ့အခွန်အခမဟုတ်ဒါဆင်းရဲတာတွေကိုထောက်ပံ့တာလူဒန်းတာအကျိုးပြုတာဆိုတာကျွန်တော်လက်ခံရဇကာတာဝန်ထိုက်လာပြီးဆိုရင်ဇကာဘယ်ချိန်မှာတာဝန်ထိုက်တယ်ဘယ်လိုလူတွေကိုဇကာပေးခွင့်ရှိတယ်ဘယ်လိုလူတွေကိုဇကာပေးခွင့်မရှိဘူးဘယ်အရာဝတ္ထုတွေပေါ်မှာဇကာဆိုင်လို့ပြီးတော့ဇကာတာဝန်ထိုက်လိုက်အဲ့ဒါတွေအားလုံးကိုအာလင်တာနာပညာရှင်တွေကိုမေးမယ်မေးပြီးကျွန်တော်ကတင်ယူပြီးကျွန်တော်ဇကာတာဝန်ထိုက်ဇကာကတာဝန်ကိုခြေပုံရမယ်အဲ့ဒါအစ္စလာမ်ကမန်နိုင်ကြီးတွေတဲ့ကမန်နိုင်တတ္တိယမန်နိုင်ဇရုဒမန်နိုင်ကဝဟဂျ်လ်ဘိုင်ကာဘာကျောင်းတော်ကိုတွားပြီးတော့ဟဇ်တုတ်ကမှာဟဇ်ဒီအစ္စလာမ်ကမန်နိုင်တစ်ခုဖြစ်တယ်ဆိုတာကိုအရွယ်ရောက်ပြီးသားအသိဉာဏ်ရှိတဲ့မွတ်စလင်အမျိုးသားတိုင်းအမျိုးသမီးတိုင်းလက်ခံမှာဖရတ်တာဝန်ထိုင်မှလောက်ကမှာတာဝန်မထိုင်လို့ဆံမှာဟဇ်ဒီအီဘာရတ်ဖြစ်တဲ့ဟဇ်ဒီပိကနစ်မဟုတ်ဘူးပျော်ပွဲစားမဟုတ်ဘူးတန်လျာကလည်းတန်လျာတွားပြီးတော့စိတ်အပန်းဖြေဖို့တွားတဲ့နေရာမဟုတ်ဘူးတုံရောင်းကုံဝယ်လို့ဖို့တွားတဲ့နေရာမဟုတ်ဘူးဘုံမှာရတဲ့ပစ္စည်းတွေဝယ်လာမယ်ဒီမှာရောက်မယ်ဒီကနေပြီးငါ၆ဒီပါလိမ့်ပြီးဘုံမှာတွားရအောင်အဲ့ဒီတော့တွားတဲ့နေရာဟောအလ္လာဟ်ရဲ့အီဘာရတ်လုပ်ဖို့တွားတဲ့နေရာအလ္လာဟ်ရဲ့အချစ်ကိုထောက်ခွာတဲ့နေရာဟဇ်ရဲ့အီဘာရတ်ကအလ္လာဟ်ရဲ့အချစ်ကိုထောက်ခွာအဲ့ဒီမှာအလုကအမလ်အီဘာရတ်အလုံးစုံကအုံနှောင်းနဲ့စံ့ကျင်ပတ်အဲ့ဒီကနေဒီန်ကိုတင်မင်းနေတာအီမန်ကိုတင်မင်းနေတာယကင်ကိုတင်မင်းနေဟဇ်ကေအီဘာဒတ်ကိုအုံနှောင်းနဲ့မစင်းစားရဟဇ်ကေအီဘာဒတ်ကလုံးရတစ်လုံးတလန်းနိုင်တလန်းနိုင်ကအချစ်ပေါ်မှာမူတည်တယ်အလ္လာဟ်ကအချစ်ပေါ်မှာမူတည်တယ်အလ္လာဟ်ကအုံနှောင်းနဲ့စံ့ကျင်မဲ့အရာတွေကိုအဲ့ဒီမှာအလ္လာဟ်ကခိုင်းပြီးတော့ကျွန်တော်တို့ကိုပြင်ပေးလိုက်မှာနှလုံးသားကိုယကင်ကိုအီမန်ကိုတင်ပေးတယ်အဲ့ဒီအီဘာဒတ်အဲ့ဒီဟဇ်ဆိုတာဖရဇ်အစ္စလာမ်ရဲ့ဂါနာတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်လက်ခံရအဲ့ဒါအရေးကြီးလက်မခံအီမန်ရှင်မဖြစ်ဘူးအဲ့ဒီမှာနောက်ဆုံးတစ်ချက်ကဝါဆောင်းမီ was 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 ramadan လာမယ့် ramadan ကရိုးစာ
ဒီမွတ်စလင်နိုင်အပေါ်မှာဖရဇ်ဖြစ်တယ်အစ္စလာမ်ရဲ့ကဏ္ဍတစ်ခုဖြစ်တဲ့အားလုံးလက်ခံလာရအားလုံးယုံကြည်ရမှာထားနိုင်နေတာမထားနိုင်နေတာဒုတိယအဆင့်အရွယ်ရောက်လာပြီကျမ်းမာရေးကောင်းတဲ့အသိဉာဏ်ရှိတဲ့အဲ့ဒီရှင်သူလိုသာထားရဒါလေသူလောကဒီကဏ္ဍ၅ခုဒီအစ္စလာမ်ရဲ့အဓိကကြတဲ့ကဏ္ဍကြီး၅ခုဖြစ်အဲ့ဒီကဏ္ဍကြီး၅ခုကိုတင်ယူဖို့ကျွန်တော်တို့အချိန်ထိုးပါအဲ့ဒီကဏ္ဍကြီး၅ခုပေါ်မှာအမှတ်လုပ်ဖို့အတွက်ကျွန်တော်တို့အချိန်ပေးရတယ်နောက်ထပ်ဒီင်္ဂ၅ခုရှိပြီအဲ့ဒါကဘာလဲကျွန်တော်တို့အားလုံးသိလာပြီလားတစ်ခုကကျွန်တော်တို့ကအကာအိတ်လို့ခေါ်တယ်အီမာနီယာလို့ခေါ်တယ်အီမာနီယာကဏ္ဍအဲ့ဒါကိုထပ်ပြောရင်ကိုးလိုက်လို့ပါအဲ့တော့အီမာန်ဆိုတာဘာလဲအီမာန်ရှင်တယောက်ပြောတော့ဘယ်အရာတွေအရေးကြီးလဲဘယ်အရာတွေကိုယုံကြည်ရမလဲဘယ်အရာတွေကိုငြင်းဆန်ရမလဲဆိုတော့တော့အထက်ရှင်ပါအဲ့နံပါတ်1ကျွန်တော်လော်လော်လေးမှတ်ထားရမှာမွတ်စလင်တယောက်ဖြစ်ဖို့အစ္စလာမ်ပြီးသွားတဲ့အစ္စလာမ်ဖြစ်ဖို့အတွက်နံပါတ်1အချက်တည်းအကာအိအီတီကာတို့ခေါ်တယ်အီမာနီယာနဲ့ပတ်သက်တဲ့အီမာနဲ့ပတ်သက်တဲ့ကဏ္ဍယုံကြည်ရမယ့်ကဏ္ဍတော်တော်လေးကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့အီမာနီမူဖတ်ဆွဲပတ်ရမှာအာမန်နူဘီလာဟီအလ္လာဟ်ပေါ်မှာအီမာန်ယူပါတယ်ဝမလာအီကတီဟီအလ္လာဟ်ရဲ့ဖရစ်တာတွေပေါ်မှာဝမလာအီကတီဝကူတူဘီဟီနဗီတမန်တော်တွေပေါ်မှာကြံကြီးကြံငယ်တွေပို့ခဲ့တယ်ချင်းမင်းခဲ့တယ်အဲ့ဒါတွေအားလုံးကိုမန်ကန်နဲ့ကြံအဖြစ်လက်ခံရမယ်ဝါရုစူလီအလာနဗီတမန်တော်တွေကိုစေလွတ်ခဲ့တယ်အဲ့ဒါကိုကျွန်တော်လက်ခံရအောင်အဲ့တော့ဒီနေ့ကျွန်တော်တို့ထဲမှာစကားတစ်ခုပြောလေးပြောတာရှိတဲ့စကားတစ်ခုပါလဲဆိုတော့နဗီတမန်တော်ပေါ့တသိန်းတောင်၄တောင်ကျော်တို့မဟုတ်နသိန်းတောင်၄တောင်ကျော်လို့ပြောတယ်အဲ့ဒီစကားလေးကိုကျွန်တော်တို့ပြင်နေတယ်နသိန်းတောင်၄တောင်ကျော်ဆိုတဲ့အရေးအတွက်ဘယ်ဟာဒီကျမ်းမှာမှမရှိဘူးနဗီတမန်တော်ပေါ့နသိန်းတောင်၄တောင်ကျော်ဆိုတဲ့စင်မြန်ကျဟာဒီစ်အခုမှမရှိဘူးပတိနတောင်း၄တောင်ကျော်ဆိုတဲ့ဟာဒီရှိလားဆိုတော့ရှိတယ်။နေရာတော့အတိအကျတော့မမှတ်မိတော့ဘူး။တော့ဖြစ်တယ်မဇာရီမှာပါတယ်။အဲဒီနဗီတမန်တော်ပေါင်းပတိနတောင်း၄တောင်ကျော်အဲဒီဟာဒီစ်ကလည်းအားနေတဲ့ဟာဒီဇွိုင်းဟာဒီစ်မို့ဇွိုင်းဟာဒီစ်အားနေ။အဲ့တော့အကီရာနဲ့ပတ်သက်ပြီးဆိုတဲ့အခါကျရင်ဟာဒီစ်ဒီဇွိုင်းစနတ်အရာကိုစဉ်းမြန်တဲ့သူတွေကအရာအားနေတဲ့ဟာဒီစ်ဖြစ်လို့မရဘူး။ခိုင်လုံတဲ့ဇွိုင်းဟာဒီစ်ဖြစ်ရ။အဲ့တော့ခိုင်အားနေတဲ့ဟာဒီစ်နဲ့အကီရာတို့အထောက်ထားပေးလို့မရဘူး။တသိန်းတောင်း၄တောင်းကျော်ဆိုတာဟာဒီစ်မှာရှိလားရှိတယ်အားနေတဲ့ဟာဒီစ်အဲ့တော့ကျွန်တော်တို့ကအကာဘီတွေအားလုံးအကာအိတ်ကကျမ်းတွေကိုပြုစုခဲ့တဲ့ပညာရှင်အားလုံးကနဗီတွေနဲ့ပတ်သက်ပြီးဘယ်ပုံစံအီမန်ကိုခိုင်းလဲဆိုရင်တမန်တော်အာဒမ်အလိုင်းအစ္စလာမ်ကနေစပြီးတော့နောက်ဆုံးနဗီတမန်တော်ချုပ်မုဟမ္မဒုရ်ရာဆူလူလာတိပွင့်ခဲ့တမရတော့နဗီတမန်တော်တိုင်းအပေါ်မှာခွဲခြားခြင်းမပြုဘဲနဲ့အီမန်ယူပါတယ်ဆိုပြီးတော့အီမန်ယူတာအဲ့တော့တမန်တော်တွေအပေါ်မှာအီမန်ယူကမဲ့တမန်တော်ဘယ်လောက်ရှိတယ်အလ္လာဟ်ဒါလည်းအတိအကျဖြစ်တယ်အတိအကျတိတော်မူတော့ရှင်ဖြစ်တယ်ကျွန်တော်တို့ကလည်းကအလ္လာဟ်ဒုနီးယားကိုဆေလုတ်ခဲ့တဲ့နဗီတမန်တော်တိုင်းအပေါ်မှာကျွန်တော်အီမန်ယူပါတယ်တမန်တော်ကိုကြတော့အခုထူးရတာပါလေတမန်တော်ဒီနောက်ဆုံးနဗီတမန်တော်ဖြစ်တဲ့တမန်တော်ကနောက်မှနောက်ထပ်နဗီတမန်တော်လာဖို့မရှိဘူးဆိုတော့ယုံကြည်ချက်ကျွန်တော်မှရှိရမယ်ဝလ်ယောမီလ်အာခီရ်အာခီရတ်အပေါ်မှာကျွန်တော်တို့အီမန်ယူကမယ်ဝလ်ယောမီလ်အဝလ်ကဒရီခိုင်ရီဟီဝရှာရီဟီမင်းအလ္လာဟ်တာအာလာတက်ဒီရ်နဘဒအကောင့်ဆိုအားလုံးကအလ္လာဟ်တတ်မှတ်ထားပြီးသားတတ်မှတ်ထားတဲ့အတိုင်းပဲဖြစ်မယ်ဆိုတဲ့ကဏ္ဍဒီကဏ္ဍဒီပေါ်မှာကျွန်တော်တို့ဒါအီမန်ယူဖို့လိုအပ်တယ်ဒါလေးဒီအချက်တွေမှာတစ်ခုခုကိုကျွန်တော်ကတန်လျာရှိကျွန်တော်ကအီမန်ရှိခြင်းပါလေတန်လျာရှိအချက်တစ်ချက်ကိုညင်းကျွန်တော်ကအီမန်ကလည်းညင်းမိတာအဲ့တော့ဒီအချက်တွေကကျွန်တော်တို့အရေးကြီးတယ်နံပါတ်1အီမန်နီယတ်ကဏ္ဍကိုကျွန်တော်ကမအောင်လို့မယ်အဲ့တော့ကျွန်တော်ဘာလို့လဲအာလမ်တာလာပညာရှင်တွေရှိမှချင်းကပ်ပြီးအကီလာနဲ့ပတ်သက်ပြီးတော့တင်ယူရအဲ့ဒီအကီလာရဖို့အဲ့ဒီအီမန်မှန်ဖို့တော့အစင်နေရှိတယ်။ယကင်ဆိုတဲ့အရှင်အစင်နေလောက်ဖို့လို့ယကင်က၃မျိုးရှိတယ်။ကျိုးဆူလာထဲမှာလည်းပါတယ်။အီလ်မူလ်ယကင်တည်ပြီးတော့ယုံကြည်တာတည်တာ။အိုင်နူလ်ယကင်မြင်ပြီးတော့အဲ့လိုယကင်ကအစင်နေရှိတယ်ကျွန်တော်ကတည်မြင်ပြီးတော့ယုံလိုက်တဲ့အရာအဲ့ဒီအရာကအီလ်မူလ်ယကင်နဲ့အိုင်နူလ်ယကင်တစ်ခုကမြင်ပြီးတော့ယုံကြည်တာ။နောက်တစ်ခုဟတ်ကူလ်ယကင်ကအစင်မြင်လို့ဥပမာကျွန်တော်တို့အားလုံးသိတယ်။ငြုံတီးစားရင်ဆက်တယ်အဲ့ဒီအလင်းအားလုံးမှာရှိတယ်အဲ့ဒီယကင်အားလုံးမှာရှိတယ်ကျွန်တော်အဆက်မစားဘူးအဆက်အရတာကျွန်တော်မသိဘူးဥမာလူပြောက်ကမွေးငါစားညုတ်တိမုတ်တိအများကြီးထည့်ပြီးတော့စားတယ်စားတော့မျက်ရည်ယိုယိုပြီးစားတယ်မျက်ရည်ကျကျပြီးတော့စားနေတယ်ဒါအင်မူလီယကင်တော့ဖြစ်ပြီအင်မူလီယကင်လည်းဖြစ်ပြီဟာညုတ်တိကဆက်တာကျန်ဟုတ်လူမျက်ရည်ပါကျတယ်စားတာဟကူလီယကင်ကဘယ်ရှင်ရမလဲကျွန်တော်ကိုယ်တိုင်ကမွေးငါတပံပံယူညုတ်တိမုတ်ထဲဆက်ဆက်တယ်ကျွန်တော်ထည့်ပြီးစားတဲ့အခါဟာလာအလောက်ဆက်လာအရာဟကူလ်ယကင်ကျွန်တော်တို့ရဲ့အီမန်ကဟကူလ်ယကင်အထီရောက်တာမြင်ပြီးတော့ယုံလိုက်တာကြားပြီးတော့ယုံလိုက်တာတွေ့ပြီးတော့ယုံလိုက်တာအဲ့ဒီအစင်ထက်ကိုပုံမြင့်တဲ့ဟကူလ်ယကင်လို့ခေါ်တဲ့အခုနောက်ကလက်တွဲကြကြခံစားကြည့်ပြီးတော့ရလိုက်တဲ့ယကင်ရောက်လာပြီဆိုရင်ကျွန်တော်ကဘယ်ဒုနီးယားကဘယ်အရာကမှကျွန်တော်ကနှလုံးသားတွေကအီမန်ကိုထုတ်ယူသွားလို့မရ
فہماری کے ایمان کا حق الیقین کے اسے مجھا ہوا رہا ارہ جاؤں اسے ماں بھائی میں نابازے ترو کے ایمان کو پیو اسے نے ہوا رہا چنہ رو ہکا جی صحابہ ماں ساما صحابہ رہے دین رو بلو محنت بھی گئے دوکھے رہے بلو دوکھا کھایا رہے سو اکھاں اوپا چیلا حضرت خباب کھانا چوبی ماں اٹام شیر ہو بیٹو لے ایمان اٹوا ایمان کو لکھا رہے تو کے تکین کافی دیکھا دوکھا پیرا نی چھے ایمان نی بودے ماں پل لہمی اپا ماں چاو نوٹھا رہے پی می بو بو گئے نوزوں دیوٹا اسے والا کھانا کو ہے دی چوبی ماں شیر اسی دی تیہی بیارے مشیر ہو حضر عمر کے خلافت کے اچھے یاو دو حضر عمر کا تو کے اچھے نی دی کو میرے اچھے ماں حضر عمر کو اینی کو لہم گا رہے مہم نینے رو چی رائے گئے اے رو دیپو کو رہے اری اچھے ماں ایمان کو مسون لو گو ایمان بو ماں یقی کی دوارا باجاؤں نے ترو کے نرون دارے میں ہونوارے ایمان ہے ترو نرون دارے میں ہونوارے یقین کا علم الیقین لہم ہو آئین الیقین لہم ہو میہ میرو تی بیرو اے لو یوں لیٹے یا مو بے یقین لے حق الیقین اسے یا ہوا رہے کا ترو نرون دارے کا ایمان مٹھو ترو کو تچھر سے یائی بیرو ٹھوک آئی نیرا ایمان کو سوئے یوں نیرا ٹھو یوں نیرا حضرت بلال کو تچھر یائی لائیں تو کہ نرون دارے ایمان تچھر یائی تھے لائی جانے ادو دو بے ترو کے اسے گا اری اسے یا ہوا رہا چنو رو کے اکابی دا سو ہمارے یہاں ویوا میں چنو رو کے اکابی دے کے کھر کو پیان جی حضرت مولانا حسین احمد مدنی رحمت اللہ علیہ کا بھلو کو کھولے انگلے کو ٹولانگے رہے پہو کو انگلے کا مارے تدا بھی ہوئے ہو چنگو حرام سو بھی چین جارا فردوا بھی گئے رہا نو سو انگلے کا پھان آئی دے پھان بھی جو تیاریوں کو ٹین آئی دے تیاریوں یو دے اچھے ماں بیونی دے نا کے کلاؤں گا بلاو سو آشی لے سو ہینے لوٹیا کو تیاریوں نے امین بینے نے شیعوں نے امین بینے نے اتیں اتیں انگلے کے ویڈیشا کے کم ہاں تدا بھی ہوئے ہو چنگو حرام سو بھی اتیں فردوا بھی رہے اتیں جوے جو نہیں رہے لوں گا لو چارے ہو لارو بھی رہے علی سے ہاں ہو دے علی سے ہاں لے جو رہے نا کہ زندگی اسی نے دوئی کم ہاں دبے بھی دوٹا بھا گو نہیں لے سیاہی کو سیاہی بھیان پیاؤں لے کسی کام پیاؤں نہیں رو نام آپ جان دو علی سے ہاں دا حسین آمد مدنی کہا رہے دی سے ہاں بھیان پیاؤں لے کیونکہ ایمان پیاؤں ہاں مارے علی سے ہاں لے بھا گو لے نا رہے لارے چینے گا ممی ماں پارے انڈیا کو پاکستان کو دوارے دوری سی جائے پوار کو پتے نہیں نارے کفن دو دارے یارو جیسے میں داؤں میاں کی دوڑ پر ماں چیئے نا ساتھو لارے گا کفن دو لابی رہا رہے نا بیان دو جاؤں گا مشیر میں کلاؤں سوانا کہا موت سو رہے سزائے موت تے نام پیلائے نا دیوائے دیوائے کفن اسے نے نا کہ بیان مبین ہوں اترو کے ایمان کا بے ایمان ہے اترو کے یقین کا بے یقین ہے سوئے حق کل یقین کے اسے مجھا ہوا ہے چنالو ڈیوکی مالے دارے سی نہیں دارے صحابہ ہماری یہ سینیا رہا ہوں بلو کا ایمان بہما چوبا ہمیں چوبا نے روڈا ہوں اللہ پیما ایلو چنو رو کے اٹوینے میں ہری یقین کا لے کھائی مارے یقین پھر لگا میں کھائی مارے یوں جی جا پھر لگا میں ایمان ایمان یاد میں آن پین عبادات دو کھو رہے نماز روزہ زکر حج سوڑے کا اساسی ہے عبادت دیشی ہری آلوں مانگا ہمیں چنو کے بہا مشی کا میں پین معاملات دو کھو رہے لوڑے نے اپیجو لوڑے آیاؤں ہے لوڑے پونزا ہری پونزا نہیں میں آمیں معاشرت لومو پاؤں انجی مالو لوچے سس سہنے پونزا مانگا ہوں سیکھا میں اخلاقیات دو کر چنو کے کوجن دیاری میں کہا میں کوجن دیاری چنو کہاں لوگا میں ارے یاری آلوں کو بھالو کھوڑا لے اسلام نو کھوڑا قرآنگا نے کھوڑے ادخلو فی سلمی کافا ارے یہ چنی آلوں چنو کے بہا رہے میں یو لابی سوئے چنو کے اسلام نے کھوڑا پی پی ہوا میں یو لے دے دو جی بھی چیمہ آئے دبائی چینی دے ارہا تھا لے قرآنگا کیوں نے وَلَا تَتَّبِعُوا خُطُوَاتِ الشَّيْطَانِ شیطان کے لینزے ناو تنو ملائیں شیطان کا مکاؤں نے گناہ کو کاؤں نے پہنزے لا بارے پہنزے یا ان سو بھی چنو رو گوپیا میں ناروں گاؤں اچھا گاؤں لوگ جاؤں میں چنو رو گوپیا میں ناروں میں ناروں میں چنو کا کول ہیں چنو کا پیسیمہ ایلو چنو کو قرآن گا نے اللہ کا خیر رجیب بھی رہے وَلَا تَتَّبِعُوا خُطُوَاتِ الشَّيْطَانِ شیطان کا بھلو سویسا ہوں بھی رو شیطان ہے شیطان کے اباؤں میں آروں پاوا میں بھلو پہنزے نے بہتے ہیں بھی اتنے کو ملوں پہ نہیں بازی ارین ناو کو اٹھیں ملائیں نہیں ہے انہو لکم عدو مبی شیطان کا اتنے کے علوم امنا ما چی جہ رہے کوئی نہیں مندارے یا نو جی پھر جنہیں آلو شیطان کو چلو مقام کو شیطان با پھر شیطان با جنہیں چلو لوگ لوگ یا دیکھا شیطان بھیلا جا رہے اری لینگو چلو شاو نہیں دیوی چلو پیوار اسلام نے کو چلو میاو دی پیوار اسلام نے کو چلو میاو دی بوزن چلو کہ دنیا تایا وہ مشیدو آخر سر اوئی چلو کہ دنیا تایا جنہیں آخر تایا جنہیں سوئی چلو لوگا میں لوگا اللہ کے امین گو بے ناکھیں گا میں تمانو کے سنت تمانو کے لہذے نہیں چنو کا بہت کو دیسا میں چنو رو شیمہ یو لا رہے یاریں گو قرآن تمانو کے سنت تمانو کے حدیث نہیں چنو رو کا شینجی میں کئی نہیں موشی ہیں چنو لکھا میں کئی نہیں موشی ہیں چنو پھر جو رہے زکاہ بھی نہیں بازی ارہ دین مہو چنو سے آجو رہے زکاہ بھی نہیں بازی ارہ دین مہو دین ہی قرآن حدیث مہمہ اچھی گئے قرآن حدیث گانے اچھی گئے میں تو لا رہے یاری مہمہ تا
ကျွန်တော်တို့ကဒီန်ပြည့်မဲ့ဒါကျွန်တော်တို့ကအစ္စလာမ်ပြည့်မဲ့အဲ့ဒီဘောမှာကျွန်တော်တို့အားလုံးကိုဒီန်ကအတိုင်းဒီန်ကိုဒီန်အပြည့်မဲ့ယူပြီးဒီန်ကိုဒီန်ကအတိုင်းလက်တွေ့ကြကြလိုင်းနာကျင့်သုံးနိုင်တဲ့တော်ဖစ်အလ္လာဟ်ရှင်ရှင်းမင်းပေးသနာတော်ပါစေကျွန်တော်တို့ကကြံ့ရှိတဲ့ဇင်နဂီကိုဒီန်ကိုတင်ယူဖို့တော့အချိန်ပေးနိုင်တဲ့တော်ဖစ်အလ္လာဟ်ရှင်ရှင်းမင်းပေးသနာတော်ပါစေဝါကီဒါဝါနာအလ်ဟမ်ဒူလ illah ရပ်အင်ရှာအလ္လာဟ်ကျွန်တော်တို့ဒီဂျမာတ်ကနောက်နေရတနင်္ဂနွေတရားရှိမယ်တနင်္လာနေ့တရားရှိမယ်အင်ရှာအလ္လာဟ်နမာဇ်၅ချိန်ပြီးတိုင်းပါလေဒီနေ့ကကြိုးပမ်းမှုတွေပြင်မယ်အစီအစဉ်တွေဖြစ်နေမယ်အဲ့ဒီမှာဒီနားမှာရှိတဲ့ပုံပုတွေရှိကိုကျွန်တော်တို့ဂက်စ်အဖြစ်ကိုစူစီအဖြစ်ခေါ်ရမယ်ဆိုရင်လည်းကျွန်တော်တို့ဘယ်အချိန်ဖြစ်ဖြစ်ကျွန်တော်တို့ကိုလာပြောလို့ရတယ်ကျွန်တော်တို့ဒီကနေပြီးလိုက်ဖို့အတွက်အစီအစဉ်နဲ့ရှိတယ်အဲ့တော့အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုအမလ်ကတော်ဖစ်ချင်းပြင်နာတော့ပါစေဘွာပြူတာဝါနာအာမင်بسم الله الرحمن الرحيم اللهم صل على سيدنا محمد النبي الامي وعلى اله وسلم تسليما ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم ربي اغفر وارحم وانت خير الراحمين اللهم اجعل اخرتنا خيرا من الاولى وصلى الله تعالى على خير خلقه سيدنا محمد واله وصحبه اجمعين برحمتك